Fellow Vipana, a joke and eating Chile. Pulo Zanta Coco Patama, the Madi, Turone. Santa Madi to go to Rami, told the Madi Matalade, a Chinka Jadoma. Yodia Nandia de go Daisy, a John Diadigo shall be a John Diani de Guadio, Nandigo, Anisa, Doka, Nada, Lekana, don't and Dimbi or Shuba, don't that jack. Adilo don't allow Jane, did the Madi. The Mad, we bought the Nanita, that we bought the Nanya, a Joe and eating Chile, looks swear. Pabilo did the Madi from Yale. Wasn't no making Shibare, Mammas of Yaga, Namadamadi, so that making the cook take hot hava, no? Did the Madamadi so that making the cook take hot hava, Namadamadi Surale, Pago Damadamadi, Koso de Suragolemas of Yaga, Mahadri Branda, Lodama Adija Shentare, Padamas and the Madi, Judia Zandamadi, Dadia Zandamadi, Sadoda Zandamadi, they go Navia, Damadamadi, Koso Lure, so be Adija Shentare. Taja Uzendo. Megan Sheba, Sony Jane solution of the Madi to Rambo Malogula, Loa Nide. Again, the Madi to Rambo Malova, did the Mada Lungani had Tanaba Lunganda fit a solution of the Madi so that making a Bizon Bamala, Mabizon. Lama the Madi so that making a Mabizon, Megan Sheba Biomla, Mabi, Megan Sheba Mabiga, Nipan Balu Yamla. Kigaro Yare Biore, no? Body Bolly, Wallo Mayoin of Palomle. The call of Pianava, the Dilovet de Domar, no? Payajangaro, Megan Sheba, Sonima, Nipango Yamelu, Hotar, no? Dido Doda Daku, Hovaga, Nayoma, Kanda Waga, Nayoma, the Madi Doda, so that Doda Dakuchi, no? Tododa Mafiashanga, Bahole, the Madi Bikaway Bawi, Tatamahi, Bikwe Biku, Yatabuda, Bazana di Bikaway, Chedayando, the Madi, go Bawita, Bomyaja, Vagonlo. The Mahi dot the Madi she de Bogodi Yata Buddha Mapoma Biahodai Mazwa Pazana di Gwabia di Chidayando, the Madi Turonja. The Madi she needed Yahandi Hodai Manzwa Gwabia di Bare Parigo Hodai Maza Gwabia di Le Rubada the Mudienza Adengameza, Wiranaya the Mudienza Adengameza, Dinaya the Mudienza Adengameza. Dinkarana the Mudienza, Atingameza, Winyana, the Mudienza, Atingameza, Sadipi Hotel. Yo Wirana Dinya Dinkara, Winyelo Koso at the Kanangaba, Yodia, Nadia, Digole, Hodai Mazwadi me. Away Zadana Uba, Dandinkara, Gansare, a Jonia de Tisha Fuja, a Joe Kanangaba, Yodia, Nadia, de Tisha Bongole, Hodai Mazwadi me. Away Zadana Uba, Dinkara, Gansare, a Jonia de Chongin Dwajinja. A Joe Kandangaba, Yodia, Nandia, Chongin Dwabogole, Hodai Mazwadi me. A Joe Yona alone do ye, Pibi, Bianide, the body go, Hodai Mazwadi me. Adilo, Hodai Mazwadi, a dirt, Lamadigo, Turonjava, Dilo Piashinga, Hotar. Adi Hotar, a dredge. Yada Buddha Nyalo, Hodai Mazwadi, we bought the Nanya, I mean, a low sheet, Duragon, Piccolo, Cheno, Paluamle, Lamadi, Turonyam. Adi the Madi, Ba, a Joshi Lelo, me, we bought the Nani than that, we bought the Na, a Joe, Anidin City, Taga Nabane. That the Madi Joe Yanene, Anidime. Now, number Dongaro, the Madi Joe Yanene, Anidingo, Papa Tale. Bawa, we did the Nidanda. Bawa, Atu, Jama Bawalu, Koso Ade, together, Boadigo, your son, pay 9 days a Joe, Anidin City. The Joe, Duragomia. Pima Janago, Lola down there, Udi Jep, Pima be yellow, Udi Jep, Zandiadigo, Bomia Atoja. Bomia Adogalo, Dizango, Malayoja, Vene, Boago, Asonda, Nangayan, to Zandiadiga, Mimido, Lola down there, needed Pima Boago, your son, pay 9 days, so are seed. Adilo, your son, Bigalo, she, Droya, Tamadi, Ba, a Joe, Anidin Chile. Bawa, we did that, need that. Oh, we did that, Waha Nidanda. Yama Boalo Koso at the two game at the body go, your son painting and so a joke and eating Side, Dilopia. That the Madijo, the Mataja, Yan, number a joke and eating be. Number lay a joke and eating got of Pale. Number lay a joke and eating got. When I got number dega, data dama duka we had number nigga, we bought the Nani Danda, number donga. Bawa, we did that, Nidanda. Now, a Joe Anid in the Kugaro, Niroda Nidanda, a Jodakuro made it, no? Niroda Nidanda, Ragaro,
နိရောဓသမဘကိုဝင်စားခြင်းနဲ့အနာဂယဟနာပုဂ္ဂိုလ်များရှိခဲ့တယ်တို့နိရောဓသမဘကိုဝင်စားခြင်းနဲ့အနာဂယဟနာပုဂ္ဂိုလ်တွေကလည်းဘာလို့ရတယ်လဲနိရောဓသမဘကိုဝင်စားတော့မယ်ဆိုလို့ရှိရင်ဒီသမဘ၈ပါးကိုအစဉ်အတိုင်းပြန်ပြီးတော့ဝင်စားရတယ်ဝင်စားပြီးတဲ့အချိန်ကမှဥပမာပရမဇန်သမဘကိုဝင်စားလိုက်ပရမဇန်သမဘအတွင်းရှိတဲ့နန္တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးဝိပဿနာရှုလိုက်ဒုတိယဇန်ကိုဝင်စားလိုက်ဒုတိယဇန်အတွင်းမှာရှိနေတဲ့နန္တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုလိုက်အဲ့ဒီလိုသမထနဲ့ဝိပဿနာအစုံတွဲပြီးတော့မှဟောနေဝတညာနာတညာရဏဇန်အထိဒီလိုသမထနဲ့ဝိပဿနာအစုံတွဲပြီးတော့ဝိပဿနာရှုပြီးမှနိရောဓသမဘဝင်စားလို့ရတယ်အဲ့ဒီလိုဝင်စားလို့ရတယ်ဆိုလို့ရှိရင်ဒီသမာဓိတွေဒီဘာအကျိုးအာနိသင်ရှိလဲနိရောဓနိတန္တာနိရောဓသမဘဝင်စားနိုင်ရေးဆိုတဲ့အကျိုးအာနိသင်ရှိတယ်လို့ခေါ်ပါတယ်နော်နောက်အကျိုးတစ်ခုတော့မေ့နေတယ်နော်ကဲထားပါတော့ဒီတော့ဦးဇင်းတို့ဒီသမာဓိသမထကိုထူထောင်တယ်ဆိုတဲ့ဒီလုပ်ငန်းရသည်ဟောနောက်တစ်ခုအဘိညာနိတန္တနော်အဘိညာအမျိုးမျိုးကိုအလိုရှိတဲ့ပုဂ္ဂိုလ်ကလည်းဘာလုပ်ရမလဲဒီသမာဓိကိုနော်ခေါင်းကသမဘ၈ပါးတွေကိုကတိုင်း10ပါးမှာသမဘ၈ပါးဝင်စားပြီးတော့ကတိုင်းတစ်ပါးတစ်ပါးမှာသမဘ၈ပါးဝင်စားပြီးတော့ကတိုင်း10ပါးသို့မဟုတ်ဩဒဒကတိုင်းအထိ၈ပါးသောကတိုင်းဒီမှာ14မျိုးသောအချင်းဟာအဖြစ်ကြိတ်ချရတယ်အဲဒီလိုသမာဓိကိုစနစ်တကျ14မျိုးသောအချင်းအတို့ဖြင့်ကြိတ်ချနိုင်တဲ့ယောဂီသူတော်ကောင်းများဒီအဘိညာဉ်ကိုအလိုရှိလို့အထုတ်ခဲ့ရင်လည်းအဘိညာဉ်ကိုရနိုင်တယ်အဘိညာဉ်ရခဲ့မယ်ဆိုလို့ရှိရင်ဒီသမာဓိဒီဘာအကျိုးအာနိသင်ရှိလဲလို့မေးရင်အဘိညာနိတန္တအကျိုးရှိတယ်လို့ဒီလိုသတ်မှတ်ချက်ရှိပါတယ်ဒါကြောင့်ဦးဇင်းတို့သမထဆိုတော့လေဒုသမထသည်ဝိပဿနာဉာဏ်ကိုအကျိုးကျေးဇူးပြုနေတယ်ဆိုလို့ရှိရင်တော့ဒီသမထမျိုးဒီသမာဓိမျိုးကိုမထူထောင်သင့်ဘူးလားထူထောင်သင့်ပါတယ်သာသနာ့ဘလုပ်ငန်းရပ်လို့ပြောလို့ရမလားမရပါဘူးသာသနာ့ဘလုပ်ငန်းရပ်လို့ပြောနေတာကတော့ဒီစာပေတွေကိုစနစ်တကျမလေ့လာဘူးတဲ့ပုဂ္ဂိုလ်တွေပြောတဲ့စကားလို့ဦးဇင်းကတော့သဘောပေါက်ပါတယ်နော်ဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားကလည်းမဂ္ဂင်၈ပါးထဲမှာတမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုထည့်သွင်းပြီးဟောထားတယ်သမာဓိရဲ့အကျိုးအာနိသင်၅ခုထဲမှာလဲဝိပဿနာနိတန္တဝိပဿနာဉာဏ်ရဲ့အကျိုးအာနိသင်ရှိတယ်လို့ဒီလိုသမာဓိရဲ့အကျိုးအာနိသင်တစ်ခုကိုထည့်သွင်းပြီးဖွင့်ဆိုထားတဲ့အတွက်သမာဓိတော့ထူထောင်ဖို့လိုအပ်ပါတယ်နော်အဲဒီလိုသမာဓိထူထောင်တဲ့အပိုင်းမှာကမ္မထံ40ရှိတဲ့အ낵ကကြိုက်တဲ့ကမ္မထံနဲ့သမာဓိထူထောင်နိုင်ပါတယ်ခုဒီညဟောနေတာကတော့ဘာကမ္မထံလဲအာနာပါနကမ္မထံဒီတော့အာနာပါနကမ္မထံနဲ့အထုတ်တဲ့အပိုင်းမှာဝင်လေထွက်လေထိတဲ့နေရာလေးကနေစိုက်ပြီးတော့လေလေးကိုသာကြည့်နေအထဲလည်းမလိုက်နဲ့အပြင်လည်းမလိုက်နဲ့ခန္ဓာကိုယ်ကိုငြိမ်ငြိမ်ထားရှေ့လည်းမငြိမ်နဲ့နောက်လည်းမငြိမ်နဲ့ဘေးလည်းမငြိမ်နဲ့လဲပတ်နေအောင်လည်းမလုပ်နဲ့မလုပ်ရဘူးဆိုတာလည်းပရိသံမိတာမဲ့ပါဠိတော်မှာအတိအကျဟောထားပါတယ်နော်ခန္ဓာကိုယ်ခက်ဆန်းဆန်းခန့်ပြောင်းမြောင်ထားပြီးတော့ဝင်လေထွက်လေအပေါ်၌ဘာဝနာစိတ်ကလေးကိုညင်ဝအောင်ကပ်ပြီးတော့ထားကြည့်ထားလိုက်လို့ရှိရင်တော့အကယ်၍မြတ်ပေါ့မိမိတို့ကအတိတ်ကသိဖို့ထားတဲ့ပါရမီအရှင်ဝါရှိခဲ့မယ်ဆိုရင်တော့နှစ်ထိုင်သုံးထိုင်လောက်အတွင်းမှာတော့စိတ်ကလေးဒီ9မိနစ်10မိနစ်လောက်တော့ငြိမ်ပြီးသွားတတ်ပါတယ်သို့မဟုတ်တရက်နှစ်ရက်အတွင်းမှာတော့လည်းငြိမ်ပြီးသွားတတ်တယ်အဲဒီလိုငြိမ်ပြီးဆိုရင်တော့ဒါလမ်းစရပြီအဲဒီလိုငြိမ်ဝလာပြီဆိုလို့ရှိရင်တော့ဥပမာ10မိနစ်လောက်ငြိမ်ပြီဆိုလို့ရှိရင်တစ်ထိုင်မှာ9မိနစ်20ငြိမ်အောင်ကြိုးစားအထုတ်မယ်ဆိုတဲ့ပြင်းထန်တဲ့ဆုံးဖြတ်ချက်ကလေးချပြီးတော့အာနာပါနအာယုန်နဲ့မိနစ်20ငြိမ်နေပါစေလို့မထိုင်ခင်မှာဒိဋ္ဌံလိုက်ဒိဋ္ဌံပြီးတဲ့အချိန်ခါမှာထိုင်ကြည့်စိတ်တင်းတင်းလေးထားပြီးထိုင်လိုက်ရင်များသောအားဖြင့်ငြိမ်သွားတတ်တယ်မိနစ်20ရရင်နာရီဝက်ရရင်လဲတဖြည်းဖြည်းတိုးပြီးတော့နောက်ဆုံးတနာရီလောက်အထိအာနာပါနအာယုန်နဲ့စိတ်ကမထွက်ပဲငြိမ်နေရမယ်အဲဒီလိုငြိမ်တာဒီဘလောက်စွမ်းအားရှိရမလဲလို့မေးရင်အပြင်ကအတန်တွေကလာနှောက်ရက်တော့လဲဒီသမာဓိပြတ်မသွားအောင်အပြင်အတန်တွေကိုဘာသာမလို့မသိအောင်မသိဘဲနဲ့ဒီအာနာပါနခေါ်ဝင်လေထွက်လေအာယုန်နဲ့ငြိမ်နေအောင်လေ့ကျင့်ရအဲဒီလိုလေ့ကျင့်တဲ့အပိုင်းမှာအထဲဘက်ကိုလည်းမလိုက်ရဘူးအပြင်ဘက်ကိုလည်းမလိုက်ရဘူးဘယ်နေရာမှာသာစိတ်ထားရမလဲလို့မေးတော့ဖုဒ္ဓဖုဒ္ဓောကာတိပနတတိန်ထပိတဝဘာဝန္တတေဝဘာဝနာတံပိစတိဝိတ္တိမဲ့အထက်ကရာပထမရသမေနာ291မှာပြောထားတယ်နော်ဖုဒ္ဓဖုဒ္ဓောကာတိထိယအယ၌ဖုဒ္ဓဖုဒ္ဓောကာတိဝင်လေထွက်လေထိယအယ၌တတိန်တတိကိုထပိတဝထား၍ဘာဝန္တတေဝပွားများအထုတ်နေတဲ့ပုဂ္ဂိုလ်ဤတန်တာ၌သာလျင်ဘာဝနာအာနာပါနဘာဝနာတိတံပိစတိပြည်စည်းပြည့်စုံ၍လာနိုင်ပေ၏ဝင်လေထွက်လေထိတဲ့နေရာလေးမှာသာစိတ်ထားပြီးတော့ပွားများအထုတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာသာလျင်ဒီဘာဝနာကပြည့်စုံနိုင်တယ်အထဲဘက်ကိုဟုတ်ဝမ်းမဲ့အထိလိုက်ကြည့်မယ်ဆိုလို့ရှိရင်လည်းဒီအာနာပါနဘာဝနာပြည့်စုံနိုင်မလားမ
မပြည့်စုံနိုင်အပြင်ဘက်တွေကိုတောက်လျှောက်လွတ်ကျင်တယ်လို့လျှောက်ပြီးလွတ်ကြည့်မယ်ဆိုလို့ရှိရင်လည်းအာနာပါနဘာဝနာပြည့်စုံနိုင်မလားမပြည့်စုံနိုင်ဘူးနော်အဲ့တော့အဲ့ဒီနည်းစနစ်နဲ့ပွားများအထုတ်တော်လဲအ ਨੇ ဆုံးတစ်ပတ်လောက်တော့ကြိုးစားကြည့်ပါနော်တစ်ပတ်လောက်ကြိုးစားလို့မှစိတ်ကနည်းနည်းမှမကပ်ဖြစ်နေရင်တော့ဘာလုပ်ရမလဲအထက်ကရာများမှာရေတွက်တဲ့နည်းကိုအသုံးပြုဖို့လေ့ကျင့်ထားပေးတယ်နော်အကြံဉာဏ်ပေးထားတယ်အဲ့တော့ရေတွက်တဲ့နည်းဆိုတာကတော့ဝင်လေထွက်လေနှစ်ခုအပေါင်းကုန်1ပေါ့နော်ဝင်လေထွက်လေ1ဝင်လေထွက်လေ2ဝင်လေထွက်လေ3ဝင်လေထွက်လေ4ဝင်လေထွက်လေ5ဝင်လေထွက်လေ6ဝင်လေထွက်လေ9ဝင်လေထွက်လေ10ပေါ့10လောက်အထိရချင်လဲရ30အထိသွားချင်လဲသွားပေါ့နော်9တက်လည်းမနေရဘူး30တက်လည်းမပေါ်ရဘူးဆိုပြီးဒီလိုသတ်မှတ်ချက်ရှိတယ်အဲ့ဒီရေတွက်တဲ့နည်းကိုအသုံးပြုကြည့်ပါအဲ့ဒီ1ကနေ10တိုင်အောင်တော့ငါစိတ်ဘယ်မှမထွက်စေရဘူးလို့ဆုံးဖြတ်ချက်ခိုင်ခိုင်မြဲမြဲလေးချပြီးအထုတ်ကြည့်အဲ့ဒီလိုအထုတ်ပါများလာရင်တော့နောက်စိတ်ကလေးငြိမ်ပြီးကတ်သွားတတ်ငြိမ်ကပ်ပြီဆိုလို့ရှိရင်တော့ရေတွက်တဲ့နည်းကိုလွှတ်လိုက်တော့အဲ့ဒီငြိမ်အောင်သာဆက်လက်ပြီးကြိုးစားတော့နော်အဲ့ဒီလိုကြိုးစားလိုက်တဲ့အချိန်ခါမှာဝင်လေထွက်လေအပေါ်မှာစိတ်ကတော်တော်လေးခိုင်လာပြီးတဏှာကြီးလောက်အထိခိုင်နေပြီဆိုလို့ရှိရင်တော့အဲ့ဒီအချိန်ခါကြတော့မှရှေ့ယောဂီသူတော်ကောင်းကတဆင့်တိုးရဘယ်လိုတိုးမလဲဒီကံဝါအတ္တတံတောဒီကံအတ္တသာမိတိပဇာနာတိဒီကံဝါပတ္တတံတောဒီကံပတ္တသာမိတိပဇာနာတိရှင်းရင်ရှင်းတယ်လို့သိအောင်ကြိုးစားပြီးတော့နော်ရှင်းတယ်ဆိုတာကဘာရှင်းတာလဲလို့မေးရင်တော့ဝိသုဒ္ဓိမဲ့အထက်ကရာကတော့အဋ္ဌာဏဝဒေနဆိုပြီးဖွင့်ထားတယ်ဒီအဋ္ဌာဏဝဒေနဆိုတဲ့စကားလုံးကိုဝိသုဒ္ဓိမဲ့မဟာဒီကာဆရာတော်ကတော့ကာလဒါနဝဒေနဆိုပြီးဒီလိုထပ်ဆင့်ပြီးဖွင့်ထားတယ်အချိန်ခတ်ကြာကြာဖြစ်ထားရဲ့အချိန်ခတ်တိုးတိုးဖြစ်ထားရဲ့ဒီနှစ်ခုကိုဆိုလိုတယ်အဲဒီတော့အချိန်ကြာကြာဖြစ်တယ်အချိန်တိုးတိုးဖြစ်တယ်ဆိုတာကတော့ဥစ္စံတို့ပရမတ္ထတရားမဟုတ်ဘူးနော်ပရမတ်အနေနဲ့ပြောနေသည်မဟုတ်ဘူးပညာလမ်းကပြောနေတာဝါယောလေတပရမတ်တရားရဲ့ရှည်တာဒိုတာလို့သွားယူလိုက်မယ်ဆိုလို့ရှိရင်တော့ဒီနေရာမှာကမ္မထံပုံစံပြောင်းသွားတတ်တယ်ဘုရားတို့ဒီအဘိဓမ္မာနယ်မှာပေါ့ပရမတ်တရားတို့မြည်ဒီမှာစိတ်တဲ့ခဏ18ချက်ပဲအသက်ရှိတယ်16ချက်လို့ဆိုတဲ့ဝါဒလည်းရှိတယ်ပေါ့လေဒါတော့ဝါဒခွဲထားပါတော့စိတ်တဲ့ခဏ18ချက်ပုံသေးတိုင်းတာပြထားတယ်စိတ်တဲ့ခန္ဓာ18ချက်တဲ့ပို့ပြီးအသက်ရှည်တဲ့ယုတ်လည်းမရှိဘူးစိတ်တဲ့ခန္ဓာ18ချက်အောက်ပို့ပြီးတော့အသက်တိုးနေတဲ့ယုတ်လည်းမရှိဘူးစိတ်တဲ့ခန္ဓာ18ချက်ပုံသေးဒါကြောင့်အချိန်ခါကြာကြာဖြစ်နေတဲ့ဝါယောလေတပရမတရားရှိသလားမရှိဘူးအချိန်ခတ်တော်တော်ဖြစ်နေတဲ့ဝါယောလေတပရမတရားကိုရှိသလားမရှိဘူးဘာကိုဒီမှာပြောနေလဲပညာနယ်ကပြောတယ်ဒါကိုကြည့်တာနော်ပညာနယ်မှာတော့အရှိတေဆိုအရှိတိုးဆိုတာမရှိဘူးလားရှိတယ်ဒုချောင်းကိုဒုချောင်းကြီးအတိုင်းမြင်နေမယ်ဆိုလို့ရှိရင်တော့ရှင်းရှင်းတဲ့တိုးရင်တိုးတယ်မသိနိုင်ဘူးလားသိနိုင်တယ်ဒုချောင်းအနေနဲ့မမြင်ပဲဒီဒုချောင်းကိုဖမ်းပြီးဓာလေးပါစိုက်နိုင်လို့ရှိရင်အလုံးအကလအမှုံလေးတွေဖြစ်တယ်အဲ့ဒီအမှုံလေးတွေကိုဓာတ်ခွဲလိုက်ရင်ဓမ္မုံဓမ္မုံမှာပထဝီအာဘောဒီဇောဝါယောဝဏခန္ဓာရတ္တဩဇာအစင်းနယတ္တဩဇာဆိုပြီးသဘောတရား၈ခုရှိမယ်အဲ့ဒီရှင်မျိုးသောပရမတရားတွေကိုမြင်နေတဲ့ယောဂီသူတော်ကောင်းအဖို့ထိုရှင်မျိုးသောပရမတရားတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုလည်းမြင်နေတဲ့ယောဂီသူတော်ကောင်းအဖို့ရှိတဲ့တူတယ်ဆိုတာရှိအောင်မလားမရှိဘူးအချိန်ကြာကြာဖြစ်တဲ့ယုတ်အချိန်တိုးတိုးဖြစ်တဲ့ယုတ်ကလေးသူညာထဲမှာမရှိတော့ဘူးဒါကြောင့်ဦးဇင်းတို့ဒီမှာရှိတယ်တူတယ်လို့ပြောနေတာကပညာနယ်ကပြောနေတဲ့ဒီကမ္မထံကိုလည်းဘုရားရှင်ဒီပညာကိုအာရုံယူပြီးရှုပွားသုံးသပ်ဖို့ရန်ညွှန်ကြားနေတဲ့အပ္ပဏဇန်လန်းကညွှန်ကြားနေပါတယ်ဆိုတာကိုလည်းအထက်ကရာမြတ်ကအတိအကျဖွင့်နေပါတယ်နော်ဓာတ်လေးပါးကိုအာရုံယူပြီးရှုလို့ကဘယ်တော့မှဇံမရနိုင်ဘူးဒါကြောင့်ဓကမထံအန္တိနဲ့ဥတည်ပြီးတော့မြတ်စွာဘုရားဒီအရှိအတော်ကိုဟောနေသည်မဟုတ်ဘူးလို့ဒီလိုစွဲစွဲမြဲမြဲမှတ်ထားနော်နောက်တစ်ခုအဲ့ဒီရှည်တဲ့ဝင်လေထွက်လေအချိန်ကြာကြာဖြစ်ရင်အချိန်ကြာကြာဖြစ်တယ်လို့သိပါသိပြီဆိုရင်နောက်တစ်ဆင့်ကဘာလဲရတံဝါအတ္တတံတောရတံအတ္တတာမိတိပဇာနာတိရတံဝါပတ္တတံတောရတံပတ္တတာမိတိပဇာနာတိရတံဝါတိုးသောမူလီအတ္တတံတောဝင်လေကိုဖြစ်စေခဲ့သည်ရှိသောရတံအတ္တတာမိတိတိုးသောဝင်လေကိုဖြစ်စေ၏ဟု၍ပဇာနာတိကွယ်ကွယ်ပြပြသိ၏ရတံဝါပတ္တတံတောရတံဝါတိုးသောမူလီပတ္တတံတောထွက်လေကိုဖြစ်စေခဲ့သည်ရှိသောရတံဒုသောပတ္တတံတောထွက်လေကိုဖြစ်စေ၏ဟု၍ပဇာနာတိကွယ်ကွယ်ပြပြသိ၏ဝင်လေထွက်လေကတိုးရင်လည်းတိုးတယ်လို့ကွယ်ကွယ်ပြပြသိနေပါဒါလည်းအချိန်ကြာကြာဖြစ်တာနဲ့အချိန်တိုးတိုးဖြစ်တာဒီနှစ်ခုကိုဆိုလို့ရတယ်နော်
အချင်းကြကြဖြစ်ရင်ရှည်တယ်အချင်းတိုးတိုးဖြစ်ရင်တိုးတယ်ဒီလိုဆိုလို့တယ်အချင်းကြကြဖြစ်ရင်လည်းအချင်းကြကြဖြစ်နေသည့်အတိုင်းအချင်းတိုးတိုးဖြစ်ရင်လည်းအချင်းတိုးတိုးဖြစ်နေသည့်အတိုင်းသိအောင်ကြိုးစားပါအဲ့ဒီလိုကြိုးစားတဲ့အပိုင်းမှာအချင်းကြကြဖြစ်အောင်လည်းကိုယ်ကလုံးလဝရိယအာမထုတ်နဲ့တိုးတိုးဖြစ်သွားအောင်လည်းတက်မကြိုးစားနဲ့နော်ရှုမြဲတိုင်းသာရှုပါအသက်ရှုမြဲတိုင်းရှုနေတဲ့အချိန်ခါမှာရှည်ရင်လည်းရှည်တယ်လို့သိနေတိုးရင်လည်းတိုးတယ်လို့သိနေပါဒီလိုသာဆိုလိုပါတယ်နော်အဲ့ဒီလိုကြိုးစားလိုက်တဲ့အချိန်ခါမှာအရေးအတူပေါ်မှာဘာဝနာစိတ်ကညီဝစွာကပ်ပြီးတဏှာကြီးလောက်အထိတီးလာပြီဆိုလို့ရှိရင်တော့နောက်တစ်ဆင့်တက်လိုက်သဗ္ဗကာယပရိသံဝေတိအတ္တသိတ္တမိတိသိက္ခတိသဗ္ဗကာယပရိသံဝေတိပတ္တသိတ္တမိတိသိက္ခတိဝင်လေထွက်လေအစအလယ်အဆုံးအကုန်လုံးသိအောင်ကြိုးစားပြီးတော့စကနေဆုံးတဲ့အထိဘယ်နေရာကစပြီးဘယ်နေရာကဆုံးတယ်လို့မေးတော့ထွက်လေမှာချက်ကနေစတဲ့နှာခေါင်းမှာလာဆုံးတယ်ဝင်လေမှာနှာခေါင်းကစတဲ့ချက်မှာသွားဆုံးတယ်စသဖြင့်အဲ့ဒီလိုအစအဆုံးကိုပြောလို့ရင်မဟုတ်ဘူးဘာပြောတာလဲထိတဲ့နေရာလေးနော်ဝင်လေထွက်လေထိမှုထင်ရှားရနှာသီးပြသွတ်မှုအထက်နှုတ်ခမ်းပြအဲ့ဒီအထက်နှုတ်ခမ်းပြမှာဖြစ်စေသွတ်မှုဒီနှာသီးပြမှာပဲဖြစ်စေစပြီးထိတဲ့အချိန်ခါကနေစပြီးတော့ဆုံးသွားတဲ့အထိအစအဆုံးကိုဆိုလိုရင်းဖြစ်တယ်အဲ့ဒီအစအဆုံးကိုအကုန်လုံးတတိခိုင်မြဲစွာဖြင့်စိုက်ပြီးကြည်နေပါတတိမြဲအောင်ရှုရမယ်နော်အစလည်းအဆုံးပေါ်နဲ့တတိမြဲရအဲ့ဒီလိုမြဲအောင်ကျင့်တဲ့အပိုင်းကအခုအရှိရဲ့အတူရဲ့အစအလယ်ဆုံးရဲ့၃ခုရှိအဲ့ဒီ၃ခုမှာအရှိအတူပိုင်းမှာတော့လဲနမိတ်ကပေါ်လာတတ်ပါတယ်နော်အဲ့ဒီအရှိအတူပိုင်းမှာပဲရပေါင်းများစွာကြိုးစားအထုတ်လိုက်လို့ဒီနမိတ်ကမပေါ်ဖြစ်နေခဲ့ရင်တော့အစအလယ်အဆုံးပြောင်းလို့ကပြောင်းနိုင်တယ်နော်အစအဆုံးသိအောင်ဆက်လက်ပြီးကြိုးစားကြည့်အဲ့ဒီအစအလယ်အဆုံးလို့ခေါ်ဆိုအပ်တဲ့ဝင်လေထွက်လေတို့ရဲ့အစအဆုံးအပေါ်၌ဘာဝနာစိတ်ကိုညီဝစွာကပ်ပြီးထားကြည့်တဏှာယိနေနာယိစသည်ဖြင့်ညီဝစွာကပ်ပြီးတည်နေမယ်ဆိုလို့ရှိရင်တော့မကြာမီအချိန်အတွင်းမှာဘာဖြစ်လာတတ်လဲနမိတ်စပေါ်တတ်ပါတယ်အဲ့ဒီနမိတ်မှာတချို့ကဖြူတယ်တချို့မှာဝါတယ်တချို့မှာနီးတယ်တချို့မှာအရှိတချို့မှာအလုံးတချို့မှာအပြာစသည်ဖြင့်ပုံသဏ္ဍာန်လေးတွေတော့အမျိုးမျိုးထင်တတ်တယ်တချို့မှာလာဝန်တန်တန်တချို့မှာနေဝန်တန်တန်စသည်ဖြင့်ထင်တတ်တယ်တချို့မှာတောက်ကြကျဲပုံသဏ္ဍာန်လာပြီးထင်တတ်တယ်ဘာဖြစ်လို့ဒီလိုကမ္မထန်တစ်ခုတည်းကနေနမိတ်အမျိုးမျိုးထင်နေရလဲလို့မေးရင်တော့တင်ညာစမေတ္တံဆိုပြီးတော့ဝိသုဒ္ဓိမေအထက်ကရာကတော့ရှင်းထားတယ်ဘာဝနာတင်ညာကြောင့်ဒီလိုနမိတ်တွေဖြစ်ပေါ်လာတာလို့ဒီလိုရှင်းထားတယ်ဘာဝနာတင်ညာဆိုတာကဘယ်လိုဟာကိုပြောတယ်လို့မေးရင်လဲဒီနမိတ်မပေါ်ခင်လေးမှာဒီလိုနမိတ်ကလေးပေါ်ရင်ကောင်းမယ်ဆိုတဲ့အမှတ်တင်ညာလေးကမတိမတာလေးဝင်ပြီးနှောက်ယှက်တတ်တယ်အဲဒီလိုမတိမတာဝင်ပြီးနှောက်ယှက်လာပြီဆိုလို့ရှိရင်လည်းအဲ့ဒီဘာဝနာတင်ညာကြောင့်နမိတ်ကပုံသဏ္ဍာန်အမျိုးမျိုးပြောင်းသွားတတ်တယ်ဥပမာသမာဓိကခုနကပြောသလိုပေါ့တော်တော်လေးခိုင်လာပြီခိုင်လာတဲ့ယောဂီသူတော်ကောင်းကဒီနမိတ်ပေါ်စားမှာဒီလိုနမိတ်ကလေးဆိုရင်တော့ကောင်းမှာပဲဆိုတဲ့မတိမတာစိတ်ကလေးဖြစ်ကြည့်အဲ့ဒီမိမိစိတ်ဖြစ်တဲ့ပုံစံအတိုင်းဒီနမိတ်ကပုံပြောင်းသွားတတ်တယ်ဒီတဲ့ပုံပြီးထပ်ပြီးရှင်းအောင်ပြောမယ်ဆိုလို့ရှိရင်တော့ပလဲလုံးဖြစ်စေဆိုပလဲလုံးဖြစ်သွားတတ်တယ်ရွယ်လုံးဖြစ်စေဆိုရွယ်လုံးဖြစ်တတ်တယ်နီးစေဆိုနီးသွားတတ်တယ်ဖြူစေဆိုဖြူသွားတတ်တယ်ဝါစေဆိုဝါသွားတတ်တယ်ရှည်စေဆိုရှည်သွားတတ်တယ်တိုးစေဆိုရင်တိုးသွားတတ်တယ်အဲ့ဒီလိုစိတ်ပြောင်းရင်ဒီနမိတ်တွေပြောင်းသွားတတ်တယ်အဲ့ဒါကြောင့်ဒီနေရာမှာယောဂီသူတော်ကောင်းကသမာဓိကိုလိုလားတောင်းတခဲ့ရင်အဲ့ဒီစိတ်ကစားမှုနမိတ်ကစားမှုကိုတော့မပြုလုပ်ပါနဲ့ဝင်လေထွက်လေထိမှုထင်ရှားရနေရာလေးအပေါ်မှာတော့စိတ်ကလေးညင်အောင်ကပ်ပြီးတော့နမိတ်ပေါ်ခဲ့ရင်လဲအဲ့ဒီနမိတ်ကရှည်ရင်လဲရှည်တဲ့ဘက်မလိုက်ပဲတိုးရင်လဲတိုးတဲ့ဘက်မလိုက်ပဲဝင်လေထွက်လေထိမှုထင်ရှားရနှာသီးပြသွတ်မှုအထက်နှုတ်ခမ်းပြမှသာစိတ်ကကပ်ပြီးတော့စိုက်ထားပါစိုက်ပြီးလေချောင်းလေးကိုသာစိုက်ပြီးကြည့်နေလိုက်လို့ရှိရင်အဲ့ဒီနေရာမှာကပ်ပြီးတော့နမိတ်ကပေါ်ခဲ့ရင်တော့အဲ့ဒီနမိတ်ပေါ်တော့ဘာဝနာစိတ်တွေအလိုလိုပြောင်းသွားလိမ့်မပြောင်းခဲ့ဘူးဆိုလို့ရှိရင်တော့ယောဂီကအဲ့ဒီဝင်လေထွက်လေအပေါ်မှာစိတ်ငြိမ်အောင်ကပ်ပြီးတော့ရှုပွားရာကနေဒီနမိတ်ကမပြောက်ပြဲဖဲတဏှာကြီးလောက်အထိဇက်တိုက်တည်နေပြီထိုင်တိုင်းလဲဒီနမိတ်ကပေါ်နေပြီဆိုလို့ရှိရင်တော့မိမိကပြောင်းပြီးတော့ကတ်ကြည့်ပါပြောင်းကတ်တဲ့အချိန်ခါမှာနမိတ်ရှင်ရှည်တဲ့နောက်တော့မလိုက်ဖဲတိုးရင်လဲတိုးတဲ့နောက်တော့မလိုက်ဖဲထိမှုထင်ရှားရနေရာကနေစောင့်ပြီးတော့ဒီနမိတ်ကလေးအပေါ်မှာဘာဝနာစိတ်ကလေးငြိမ်ဝအောင်ကတ်ထားအဲ့ဒီလိုကတ်ထားလိုက်မယ်ဆိုလို့ရှိရင်တော့ဒီနမိတ်ဒီပေါ်စားမှမိကိုရောင်လွန်ညစ်ထက်များသောအဖြစ်ဖြစ်တတ်တယ်
အဲ့ဒီညစ်ထအယောင်အဘောကနေဘာဝနာစိတ်ကလေးကညောစွာကပ်ပြီးထားလိုက်ရင်တဖြည်းဖြည်းတိမ်တိုက်လို့ဆွတ်ဆွတ်ဖြူသွားမယ်ဝါခွမ်းဆိုင်လို့ဆွတ်ဆွတ်ဖြူသွားလိမ့်အဲ့ဒီလိုဝါခွမ်းဆိုင်လို့ဆွတ်ဆွတ်ဖြူလာပြီဆိုလို့ရှိရင်ဒါဥက္ကနမိတ်ပဲကူးသွားပြီအဲ့ဒီဥက္ကနမိတ်အပေါ်မှာဘာဝနာစိတ်ကညောစွာကပ်ပြီးထားနိုင်မယ်ဆိုလို့ရှိရင်တော့တဖြည်းဖြည်းနဲ့ဒီနမိတ်ဒီပฏิဘာဂဘက်ကိုကူးသွားလိမ့်မယ်ပฏิဘာဂဆိုတာကတော့ဖြူရာကနေကြည်လင်တောက်ပပြီးတန်ရှင်းသွားတဲ့နမိတ်ကိုပฏิဘာဂနမိတ်လို့ခေါ်တယ်ထိုပฏิဘာဂနမိတ်ဘောကိုအာယုံကပြောင်းပြီးကတ်သွားလိမ့်မယ်နမိတ်ကလည်းကြည်လင်ပြတ်သားလာလိမ့်မယ်အဲ့ဒီလိုပြတ်သားလာလို့ရှိရင်လင်းအောင်ကြီးစွမ်းအားတွေကလည်းပြိုးပြိုးပြက်တလဲလဲတောက်ပလာလိမ့်မယ်အလင်းအောင်တွေကလည်းအားကောင်းလာပြီးနမိတ်ပေါ်မှာလည်းဘာဝနာစိတ်ကတဏှာကြီးနှစ်နာရီစသဖြင့်ညင်ဝစွာထားလို့ရပြီဆိုရင်တော့ထိုပုဂ္ဂိုလ်ဒီဘာဖြစ်လာလဲသမာဓိတော့ခိုင်လာပြီးဇံဘက်တော့တဖြည်းဖြည်းနီးလာပြီနော်နီးလာပြီမဲ့လို့ဒီနေရာမှာနည်းနည်းလေးထပ်ပြီးတော့တတိပေးရမယ်အချက်တစ်ခုတော့ရှိနေတယ်အဲ့ဒီနမိတ်ကိုမကစားရဘူးနမိတ်ကိုကစားရင်တော့ဘာဖြစ်တယ်လဲဇံမရနိုင်ဘူးဗိဓဝိခေပပဲနော်နမိတ်ကိုကစားတယ်ဆိုတာကတော့ဒီနမိတ်ကိုလွှတ်ကြည့်တယ်ဥပမာမိမိကအိမ်ကိုလွှတ်ကြည့်ဒီနမိတ်ကသူကအလင်းအဖြူချောင်းကြီးကတန်းပြီးလင်းရောင်ကြီးအတန်းကြီးကသွားတတ်တယ်ရန်ကုန်ကိုလွှတ်ကြည့်ရွှေရကုန်းဖျားလွှတ်ကြည့်စသည်ဖြင့်ဘယ်ကိုပဲလွှတ်ရင်သွားတတ်တယ်အဲ့ဒီလိုသွားခဲ့ရင်တော့ဘာဖြစ်လဲနမိတ်ကိုကစားနေတဲ့အတွက်အာနာပါနမှာနမိတ်ကိုတိုးဝအောင်ပြုလုပ်ခြင်းဒီဘာအကျိုးမှမရှိဘူးလို့ဝိသုဒ္ဓိမဲ့အထက်ကရာမှာအတိအကျရေးထားတယ်ဘာအကျိုးမှမရှိဘူးဆိုတာကတော့မိမိတို့မျှော်လင့်တောင့်တနေတဲ့သမာဓိဇံဆိုတဲ့အကျိုးဘယ်လိုမှမရနိုင်ဘူးနမိတ်ကိုတော့မကစားရဘူးအာနာပါနမှာနမိတ်ကိုတိုးဝအောင်လည်းမလုပ်ရဘူးနမိတ်ကိုကစားခဲ့ရင်ပရိသမိတာမဲ့ပါဠိတော်ကြီးမှာကတော့ဗိဓဝိခေပဆိုပြီးဒီလိုသတ်မှတ်ထားတယ်ဣဇဒဘက်ကိုလှည့်ပြီးတော့ဒီနမိတ်ချောင်းကိုလွှတ်လိုက်လို့ရှိရင်ဣဇဒဘက်ကိုဒီနမိတ်ချောင်းကဝင်သွားခဲ့ရင်လည်းဣဇဒဝိခေပအဲ့တော့ဝိခေပဆိုတာကစိတ်တွေပြန့်လွင့်နေတာကိုပြောတာနမိတ်ချောင်းကိုအပြင်လွှတ်နေရင်စိတ်ကဘာဝနာစိတ်ကအပြင်နမိတ်ချောင်းဘက်ကိုပြန့်ပြီးတော့ထွက်သွားတယ်အတွင်းဘက်ကိုဒီနမိတ်ချောင်းသွင်းလိုက်လို့ရှိရင်လည်းအတွင်းဘက်ကိုစိတ်ကဘာဝနာစိတ်ကပြန့်ပြီးတော့ဝင်သွားတတ်တယ်စိတ်ကအဲ့ဒီလိုပြန့်လွင့်နေခဲ့မယ်ဆိုလို့ရှိရင်မိမိတို့မျှော်လင့်တောင့်တနေတဲ့ဒီဇန်တရားကိုဘယ်လိုမှမရနိုင်ဘူးဆိုပြီးဒီလိုသတ်မှတ်ထားတယ်ဒါကြောင့်ဒီနမိတ်ကိုတော့အတွင်းဘက်လည်းမသွင်းနဲ့အပြင်လည်းလိုက်ပြီးမထုတ်နဲ့အတွင်းအပြင်ကိုမသွင်းမထုတ်ဖဲနဲ့ဝင်လေထွက်လေထိမှုထင်ရှားရာတဏှာလောက်မှသာဘာဝနာစိတ်ကညီဝစွာကပ်ပြီးတော့ကြိုးစားမှဖြစ်တယ်သို့တော့ဒီနေရာမှာနည်းနည်းလေးပြောဖို့ရန်ကြံသွားတဲ့အချက်ကလေးတစ်ခုတော့နည်းနည်းထပ်ပြောမယ်နော်အဲ့ဒီနမိတ်မပေါ်ခင်စာကြလေးမှာယောဂီသူတော်ကောင်းတန်တမှာဘာဖြစ်တတ်တယ်လဲလို့မေးရင်တော့ဝင်လေထွက်လေတစ်ခါတလေပျောက်သွားတတ်တယ်နော်ဝင်လေထွက်လေကမထင်မရှားဖြစ်နေတတ်တယ်အဲ့ဒီလိုမထင်မရှားဖြစ်နေပြီဆိုလို့ရှိရင်လေထိုယောဂီသူတော်ကောင်းကဝင်လေထွက်လေရှိနေတယ်လို့သာအာယုံယူပြီးတော့အဲ့ဒီဝင်လေထွက်လေထိမှုထင်ရှားရနေရာလေးမှာသာစိတ်ကလေးကတ်ထားဝင်လေထွက်လေပျောက်သွားတဲ့အတွက်ထင်ရှားအောင်ဆိုပြီးတော့တက်တော့မကြိုးစားလိုက်နဲ့ကြိုးစားလိုက်ရင်သမာဓိပြတ်သွားလိမ့်မယ်ရှိတယ်လို့အာယုံယူရမယ်ဆိုတာကဘယ်လိုသဘောလဲလို့မေးရင်တော့ဒီဝင်လေထွက်လေခြုံငိမ့်နေတယ်ဆိုတာကတော့မေ့မျောနေတဲ့ပုဂ္ဂိုလ်များမှလည်းဝင်လေထွက်လေခြုံငိမ့်တတ်တယ်အမိဝမ်းတွင်ပရိသတ်တွေတည်နေတဲ့အမိဝမ်းတွင်ရှိခဲ့ပုဂ္ဂိုလ်တွေတန်တန်မှလည်းဝင်လေထွက်လေချုပ်နေတတ်တယ်မရှိဘူးသဒုဒ္ဒဇံဆိုင်ပြီဆိုလို့ရှိရင်လည်းသဒုဒ္ဒဇံဝင်စားနေတဲ့ပုဂ္ဂိုလ်တန်တန်မှဒီဝင်လေထွက်လေမရှိဘူးနိရောဓသမဘဝင်စားရင်လည်းနိရောဓသမဘဝင်စားနေတဲ့ပုဂ္ဂိုလ်တန်တန်မှဝင်လေထွက်လေမရှိဘူးတရဝတုကဗြဟ္မပြည်ရောက်သွားလို့ရှိရင်လည်းဗြဟ္မပြည်ရောက်နေတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှလည်းဝင်လေထွက်လေမရှိဘူးရေနစ်နေတဲ့ပုဂ္ဂိုလ်တွေတန်တန်မှလည်းဝင်လေထွက်လေမရှိဘူးအဲ့ဒီလိုဝင်လေထွက်လေမရှိတဲ့ပုဂ္ဂိုလ်တွေအမျိုးမျိုးရှိတဲ့အ낵ကငါသည်အဲ့ဒီဝင်လေထွက်လေခြုံငိမ့်နေတဲ့ပုဂ္ဂိုလ်စည်းရင်းထဲမှာမပါဘူးငါရဲ့တတိသမารိအားနည်းမှုကြောင့်ဒါလင်ဒီဝင်လေထွက်လေကိုမတွေ့ရခြင်းဖြစ်တယ်လို့ဝင်လေထွက်လေထိမှုထင်ရှားရနေရာလေးမှာသာဘာဝနာစိတ်ကိုညင်ဝစွာကပ်ပြီးထားလိုက်ရင်မကြာမီဒီလေလေးကိုပြန်တွေ့လိမ့်မယ်အဲ့ဒီလေကိုတွေ့သည်နဲ့တပြိုင်တည်းထက်နမိတ်ချောင်းလေးစပြီးများသောအားဖြင့်ပေါ်တတ်ပါတယ်အဲ့ဒီနမိတ်ပေါ်လာပြီဆိုလို့ရှိရင်လည်းခုနကပြောခဲ့သည့်အတိုင်းဒီနမိတ်ကခိုင်းလိုက်ရင်နမိတ်ပေါ်မှာဘာဝနာစိတ်ကိုပြောင်းပြီးကတ်လိုက်ရင်ဖြူဝါကနေကြီးလာရကနေပြီးတော့တဖြည်းဖြည်းအလင်းနေပြုတ်ပြက်တလက်လက်ထွက်လာပြီဆိုရင်ထိုယောဂီသူတော်ကောင်းကအဲ့ဒီဒိဋ္ဌံပြီးထိုင်တော့နော်ဒိဋ္ဌံပြီးထိုင်တယ်ဆိုတာကတော့ဦးဇင်းတို့တဏှာကြီးဒီအာနာပါနပရိပါကနမိတ်မှာဘာဝနာစိတ်တွေငြိမ်ဝစွာကပ်ပြီးတည်နေပါစေလို့ဒီလိုဒိဋ္ဌံကြည့်တဏှာကြီးရရင်နှစ်နာရီဒိဋ္ဌံကြည့်အဲ့ဒီလိုဒိဋ္ဌာနဲ့အတိုင်းအောင်မြင်မှုတွေရပြီးကြိုးစားမှုတွေရပြီးကြိုးစားလို့အောင်မြင်မှုတွေရပြီးဆိုရင်အနည်းဆုံး5-10တိုင်လောက်တော့ဆက်လက်ပြီးကြိုးစားကြည့်ပါ။ဘာကြောင့်လဲ
အာဒီဂာမိကအာဒုဇပုဂ္ဂိုလ်များသည်ဝင်စားမှုများရမယ်ဆင်ញင်မှုနေရမယ်ဆိုပြီးတော့ဒီလိုအထက်ကရာများမှာသတ်မှတ်ချက်ပေးထားတယ်ဇံဝင်စားတဲ့လုပ်ငန်းရပ်ကိုခမများပြုလုပ်ပါဇံအင်္ဂါကိုဆင်ញင်နေတဲ့လုပ်ငန်းရပ်ကိုတော့ခဏနဲ့လုပ်ပါလို့ဒီလိုသတ်မှတ်ထားတယ်အဲဒါကြောင့်ဇံအင်္ဂါတွေကိုမဆင်ញင်သေးပဲဒီဇံဝင်စားမှုလုပ်ငန်းရပ်ကိုသာကြိုးစားကြည့်ပါအဲ့ဒီလိုဝင်စားတဲ့အပိုင်းမှာဒီတဏှာကြီးဒိဋ္ဌာန်ရဲ့တဏှာကြီးအတွင်းမှာမြည်သည့်အတန်ကိုမျှမကြားတော့ဘူးဆိုရင်တော့သိကောင်းပြီကြားနေသေးတယ်ဆိုရင်တော့မိမိရဲ့သမာဓိစွမ်းအားဒီဒီဂရီနည်းနည်းညော့နေသေးတယ်မကြားတဲ့အဆင့်အထိရအောင်ဆက်လက်ပြီးကြိုးစားကြည့်ပါအဲ့ဒီလိုကြိုးစားလိုက်လို့အောင်မြင်မှုတွေကရပြီဆိုရင်တော့50ချိန်လောက်ဒိဋ္ဌာန်၌အောင်မြင်ပြီဆိုလို့ရှိရင်တော့နောက်ဆုံးအချိန်လောက်မှာပေါ့မိမိရဲ့နှလုံးအိမ်ဟရိယဝတ္ထုရှိရဘက်သို့လှမ်းမြော်ပြီးစိတ်ကလေးစိုက်ကြည့်လိုက်ရင်အဲ့ဒီမှာဇိုင်းက၅ပါးထင်ရှားနေတတ်ပါတယ်နော်ဇိုင်းက၅ပါးကဝိတက်အာနာပါနခုနကကြည်လင်နေတဲ့နမိတ်ကိုတော့အာနာပါနပရိဘာကနမိတ်လို့ခေါ်ပါတယ်အဲ့ဒီအာနာပါနပရိဘာကနမိတ်အာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးခြင်းသဘောဒါကဝိတက်ဝိဇာရအာနာပါနပရိဘာကနမိတ်အာယုံကိုထက်ခါသုံးသဆင်ခြင်နေခြင်းသဘောပီတိအာနာပါနပရိဘာကနမိတ်အာယုံကိုနှစ်သက်နေခြင်းသဘောဒုက္ခအာနာပါနပရိဘာကနမိတ်အာယုံဤအယတာကိုချမ်းချမ်းသာသာခံစားနေခြင်းသဘောဧကဂတအာနာပါနပရိဘာကနမိတ်အာယုံတစ်ခုတည်းဘောသို့စိတ်ကြရောက်တည်ငြိမ်နေခြင်းသဘောဆိုပြီးတော့သဘောတရား၅ခုဇိုင်းက၅ပါးအဲ့ဒီဇိုင်းက၅ပါးတို့ရဲ့အပေါင်းကိုဇံလို့ခေါ်ပါတယ်ဒီတော့ဒီနေရာမှာနည်းနည်းလေးတော့တတိပေးရအောင်နော်ဇံဆိုတဲ့အတိုင်းမိုးပေါ်ပြန်တာကိုဇံလို့သွားပြီးမထင်ကြနဲ့နော်မိုးပေါ်ပြန်နေတဲ့သဘောကတော့အဘိညာဉ်ရဲ့စွမ်းအားဖြစ်ပါတယ်နော်ဒီတော့ဇံရပြီဆိုလို့ချင်းမိုးပေါ်ပြန်နိုင်မလားဆိုပြီးတချို့ကငေါ့တော်နဲ့မေးတတ်ကြတယ်ဇံဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုလေဒီကျော်ဘုရားကရှင်းရှင်းလေးနဲ့ဘာသာပြန်ထားတယ်စိုက်စိုက်စူးစူးအထုမြဲမြန်းရှုအားတန်ဇံဟုခေါ်တရာစိုက်စိုက်စူးစူးအထုမြဲမြန်းရှုအားတန်နေကိုယ်ကအာနာပါနပရိဘာကနမိတ်ဒီနမိတ်ကလေးပေါ်နဲ့စူးစူးစိုက်စိုက်နဲ့မြဲမြဲမြန်းမြန်းရှုလို့ရနေတဲ့စွမ်းအင်ကိုဇံလို့ခေါ်နေတာဘာဖြစ်လို့လဲဒီစွမ်းအင်ကဆန့်ကျင်ဘက်និဝရဏစတဲ့ကိလေသာအငြိအကျစ်တွေကိုလောင်မြိုက်အောင်မီးရှို့ပစ်နိုင်တဲ့စွမ်းအားတွေရှိနေတယ်ဆန့်ကျင်ဘက်និဝရဏကိလေသာတွေကိုခွာထားနိုင်တဲ့စွမ်းအားရှိဒါကြောင့်သူတို့ကိုဇံလို့ခေါ်ပါတယ်ကောင်းငင်ပြန်နေတဲ့သဘောကတော့ခုနကအဘိညာဉ်ရဲ့စွမ်းအားပဲအဲ့ဒီအဘိညာဉ်ကိုလိုလားတောင်းတခဲ့ရင်တော့ကတိုင်း10ပါးကတိုင်းတစ်ပါးတစ်ပါးမှာသမဘာ10ပါးဝင်စားပြီးတဲ့အချိန်ခါကျတော့မှ14မျိုးသောအချင်းအဖြစ်ဘာဝနာစိတ်ကိုငြိမ်ဝတ်စွာဆိုဆုံးမှပြီးတဲ့အခါဒီအဘိညာဉ်ဘက်ကုလိုကကုနိုင်တယ်ခုပြောနေတာကတော့အဲ့ဒီအဘိညာဉ်လိုက်မဟုတ်ပါဘူးနော်ဒါကြောင့်ဇန်နဲ့အဘိညာဉ်ကိုကွဲအောင်မှတ်ထားတတ်ဖို့လေလိုတယ်ကဲကောင်းပြီဒီတော့ဒီဇန်အင်္ဂါ၅ပါးထင်ရှားပြီဆိုလို့ရှိရင်တော့အဲ့ဒီအခါမှာယောဂီသူတော်ကောင်းကဘာလုပ်ရမလဲဝတိဘော၅တိုင်နိုင်နေအောင်တဖန်ဒီပထမဇန်သမာဓိကိုလေ့ကျင့်ပေးရတယ်ဝတိဘော၅တိုင်နဲ့မှာဥစဉ်တော့အာဟုဇနဝတိနဲ့ပစ္ဆဝကနဝတိဆိုပြီးတော့ဇန်အင်္ဂါကိုဆင်ခြင်တဲ့ဝတိဘော2ခုရှိနေတယ်အာဟုဇနဝတိဆိုတာကတော့ဥစဉ်တော့ဇာသုံးအရာမနောဒရဝဇံပေါ့ဒီဇန်အင်္ဂါတွေကိုပြန်ဆင်ခြင်တဲ့အချိန်ခါမှာမနောဒရဝဇံဇော9ကြိမ်လို့ခေါ်ဆိုအပ်တဲ့ကာမဝဆရမဟာကုသိုလ်ဇောဝိတိစိတ်အစဉ်နဲ့ပြန်ပြီးဆင်ញင်တာဖြစ်ပါတယ်ဒါကတော့ပုတ္တဇဉ်နဲ့သိက္ခာတွေအတွက်ပြောတာနော်အဲ့တော့အဲ့ဒီဇံအင်္ဂါတွေကိုပြန်ဆင်ញင်နေတဲ့ဇောဝိတိစိတ်အစဉ်နဲ့မှာမနောဒွါရဝဇ္ဇနဲ့လည်းဆင်ញင်လို့ရတယ်မဟာကုသိုလ်ဇောဝိတိစိတ်အစဉ်တွေနဲ့ပြန်ပြီးဆင်ញင်ရင်လည်းဆင်ញင်လို့ရတယ်အဲ့ဒီမှာမနောဒွါရဝဇ္ဇနဲ့ဆင်ញင်နိုင်တဲ့စွမ်းအားကိုတော့အာဟုဇနဝတိမဟာကုသိုလ်ဇောတွေနဲ့ပြန်ပြီးဆင်ញင်နိုင်တဲ့စွမ်းအားကိုတော့ပစ္ဆဝကနဝတိဆိုပြီးတော့ဒီလိုဝတိ2ခုခွဲထားတယ်နောက်တစ်ခုအဋိဌာဏဝတိတဏှာယိဒိဋ္ဌာယတဏှာယိဝင်စားနိုင်အောင်လေ့ကျင့်ရနဏှာယိဒိဋ္ဌာယတဏှာယိဝင်စားလို့ရအောင်လေ့ကျင့်ထားရတယ်သမာပစ္စနဝတိအလိုရှိတဲ့အချိန်ခါမှာချက်ချင်းဝင်စားလို့ရအောင်လေ့ကျင့်ထားရတယ်ဗုဒ္ဓနာဝတိအလိုရှိတဲ့အချိန်ခါမှာချက်ချင်းထလို့ရအောင်လေ့ကျင့်ထားရတယ်အဲ့ဒီဝတိဘော၅တိုင်နိုင်နေအောင်ဒီပရမဇန်သမာဓိကိုလေ့ကျင့်ပြီးပြီဆိုရင်ထိုယောဂီသူတော်ကောင်းကဒုတိယဇန်ကုလောကကုနိုင်တယ်ဒုတိယဇန်ကတော့ဦးဇင်းတို့ဝိတက်ကဒီအာနာပါနပရိဘာကနမိတ်အာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးနေရတဲ့သဘောဝိဇာရကတော့ဒီအာနာပါနပရိဘာကနမိတ်အာယုံကိုထက်ခါသုံးသဆင်ခြင်နေရတဲ့သဘောဖြစ်တော့မတင်ရဘဲနဲ့ဒီစိတ်ကလေးဒီညင်ဝတ်စွာကပ်ပြီးတည်နေမယ်
Masini abende disekledi, Madonda abende disekledi, Niwaswa Kapiro, Di Bhavana Ayo, Anabana Brivaga, Nabi Ayo Net, Kapi, Dini Mesuino, they come away. Timbania de Suraga, Lunganguin, Paga, Biangiloshin, Jangjamu, the Kupini, no? Donda Nia Dagale, Jangjamu, the Kupide, the Ni Afino, Yindamu Tamadi, Son Ago, Lola Donda did Yogi, Durogo, Apo. Di Timbania de Lungaya, Donda Nia de Lungaya Diga, Jandane, Amuya the Vopini. Arilo Janda needed Amuya the Vopitaga, a Jantaku, not a good Ibrahim Tamadi, the Pampiambi Gilade, a chain Kajaro. Niuranazure, Yandudin, Nigani, Niuranazure, Yandudega, Bekama, Yendua, Meno, Ibrahim Tamadi, Masami, Ubazara, Tamadi, Nemi, Akai, Yokama, Niuranadiga, Quajador, no? Niuranazuragaro. Kame Sanda, Nirana, Javada, Nirana Sare, Lova Dota, Mohasare, Gilida, Yandudego, Biolo in Pipare. Adi Gilida, Yandudega, Baramazan Tamadi, Ubazara, Tamadi, Akailo, Yokama, Wigwa, Dwajin Pit. Adilo, Nirana Sura, Yandune, Niga Desura, Ubazara, Tamadine, the Abana Tamadi Kore, Baramazan Tamadine, Amadan Niga Nide, Tamadi Jim Pito. Nirana, Yandunele, Amadan Niga Nide, Solubare. Taja, di Paramazan Tamadiha, Nirana Zure, Yandune, Niga Tale, the Jow. We the wizard, Zangadoga, Yoin Jana, the Jow. Dudia Tamadi, Yin the Musa, Machida, the Jow. Dear John Lidigo, singing Bido, Paramazan Tamadigo, a low Machida, Sata. Dudia Tamadigo, Lola, Downda, needed, this a taffy. Anabana Brivaga, Name, Ayo, Pavana Siko, Niwaswa Kapi, Talaji, Soyin, Papilamle. Aria Jengama, with the Wizara, Jokwa. Jokwa Yogi Drogonga, Paramazan Tomadigo, Wadibongada, Nani or Legend Tabi Pinide, address with the Wizara, Join, Jogisura, Yogi got Diva, no? With the Wizara, Join, PD, Duka, Igagata Kore, Zanga Doma, Tinsanili. Ari PD Duka, Igagata Kore, Zanga Doma. Pawin needed Zangoro, Dudia Zalo, cover Tagara, Sudoka, Nive, no? Eddie Dudia Zantamari go there with the Bangada, Nani of Yami Legend. Legend of Omyang Hu Yavi, so yendo. Dadia Zangunene. Dadia Zanguro me Bogo Valadi, Anabana Zango, ascending me Bremeza Dudia Zan anti Winza. Winza below, the Dudia Zango, the Naila Winza Videka, Dudia Zamba, Tabi. To Yogi Durogonga, follow up, le? Dudia Zaya, a Bigo Signare, Dadia Zango, a Loshi and Saitali, when you pay. Dudia Zama, a bit de Silelo, made of Edima, PD Sude. Yando the Kushi. Pidiga, the Anabana Brivaga, Name, I am going to need the Vopito. Let them who are gone lying, say, Loshamu, the Muma Pipula, Pindi. Let them who one of who they got the Yala Visulin, say that they got Manino with Loshan like that. That's a DPD Hale. Duga Igagra Kore, Zanga Nabani, be zone needed. Dadia Zantamadi Laula Mani de Poo. BD Bani de Dudia Zandi, Dadia Zanlaula Mani de Poo. DPD Hale. Badamas, DPD Duga Igagra Kore. Dudia Zan Hale, Batamazan Sore, Yandune Nigade. Yandune Nigade Ragaro, Batamazan Bego, a champion Yambi Shoja, Dwanelo, Solovare. Daja, the Batamazan Tamadigo. Dudia Zantamadigo, Alo Machida, Sata, Dadia Zantamadigo, Lola, down that and Sata. The Anabana Brivaga, Name, I am going to say that Gini. When they tell you, Dobby, Malayam, Yellow Afia, with the wizard of Jamjami, when I did, no? Mamma Vene, Bavana Seglago, Niwasa Kapi, Saitala, Yen, PD Piotr Dom, PD Bio in Pajamale, Duga, Igagata Kore, Zangat Nabat Jam. Duga Igagata Kore, Zangat Nabani, Bizo needed, Dizangoro. Dadia Zan look cover. To Dadia Zantamari go with the Bangada, Nane on Legend beat a chinkama, Sroda Zangulo got Gunane. Gujina Yogi Dragongale, the Anabana Brivaga, Namego, Ion Yubiro, Tomadi, Bianturo, Paramazantamadi, Dudia Zantamadi, as then when Zalabi, Dadia Zantamadi, the Nailo don't near. The Nailo Nebira Chinkama, the Dadia Zama Tabido. The Dadia Zama needed Duka called Zanga Yoin Jana and the Vogo Signia.
ဒီဒုက္ခသည်ချမ်းသာတယ်ဆိုရင်လေများသောအားဖြင့်စိတ်ဓာတ်တွေမလှုပ်ရှားဘူးလားလှုပ်ရှားတတ်သေးတယ်နော်ချမ်းသာနေဒီချမ်းသာဒုက္ခအပေါ်၌လိုလားတတ်မဲ့တတ်တဲ့တဏှာဆိုတဲ့ယန္တုကလည်းတော်တော်လေးနိကနေတယ်တခါဒီတတိယဇန်ဒီသရုဒ္ဓဇန်လောက်ဥပက္ခဧကဂတာခေါ်တဲ့ဇန်ကနှစ်ပါးနေပြည့်စုံနေတဲ့သရုဒ္ဓဇန်လောက်လည်းမငြိမ်သက်ဘူးပို၍ငြိမ်သက်နေတဲ့သရုဒ္ဓဇန်သမာဓိကိုအလိုရှိတဲ့စိတ်ထားဒုက္ခကိုအလိုမရှိတဲ့စိတ်ထားဖြင့်ဒီအာနာပါနပရိပါကနမိတ်အာယုံကိုစိုက်ပြီးကြည်နေခဲ့မယ်ဆိုလို့ရှိရင်တော့ဘာဖြစ်မလဲဒုက္ခပြုတ်ပြီးတော့ဥပက္ခဧကဂတာခေါ်တဲ့ဇန်ကနှစ်ပါးနဲ့ပြည့်စုံနေတဲ့သရုဒ္ဓဇန်သမာဓိကိုစိုက်သွားလိမ့်မယ်နော်ဒီချက်ကိုရည်ရွယ်ပြီးတော့အဲ့ဒီလိုရည်ရွယ်ပြီးတော့အထက်ကရာကဘယ်လိုဖွင့်ထားလဲဧဝံဟုတ်ဒါနအတ္တတပတ္တဒါနဝတေနသိက္ခာတောအတ္တတပတ္တဒါနိမိတ်တေသတ္တာရိဇာနာတိဥပ္ပေဇန္တိအဲ့ဒီလိုမြတ်စွာဘုရားဟောထားတဲ့နော်ဝင်လေထက်လေတို့၏အစွမ်းအဖြစ်ဝင်လေထွက်လေတဲ့ကိုစနစ်တကျအစဉ်အတိုင်းသိအောင်လေ့ကျင့်နေတဲ့သူတော်ကောင်းမှာအတ္တတပတ္တဒါနိမိတ်တလို့ခေါ်ဆိုအပ်တဲ့အာနာပါနနမိတ်ကိုအာယုံယူပြီးတော့ဇန်လေးပါးတို့ဖြစ်ပေါ်လာပါလိမ့်မယ်ဆိုပြီးတော့အထက်ကရာကဒီလိုရှင်းထားတယ်နော်အဲ့ဒီမှာဥစဉ်တော့သရုဒ္ဓဇန်ရဲ့အဓိကအချက်အချာအရေးအကြီးဆုံးမှတ်ကြောက်တစ်ခုကတော့သရုဒ္ဓဇန်ဆက်ရင်တော့အသက်မရှူခြင်းပဲဖြစ်ပါတယ်နော်အသက်ရှူနေသေးတယ်ဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ဒီသရုဒ္ဓဇန်သမာဓိကိုမဆိုင်သေးဘူးအကယ်၍အသက်မရှူတော့ဘူးဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ဒီသရုဒ္ဓဇန်သမာဓိကိုတော့ဆိုင်သွားပြီလို့ဒီလိုမှတ်ကြောက်တင်ရသို့တော့ဒါကအဓိကအရေးကြီးတဲ့မှတ်ကြောက်တစ်ခုသာပြောတာပါလူရင်းကတော့ဥပက္ခဧကဂတာခေါ်တဲ့ဇန်ကနှစ်ပါးထင်ထင်ရှားရှားကြီးဖြစ်နေဖို့မြင်နေဖို့ကတော့လူရင်းဖြစ်နေတယ်အဲ့ဒီသရုဒ္ဓဇာသမာဓိကိုလည်းဝတိဘော၅ဓာတ်နိုင်နေအောင်လေ့ကျင့်ပြီးလို့ရှိရင်ထိုယောဂီသူတော်ကောင်းကဝိပဿနာကိုကျင်လည်းကုနိုင်တယ်တိုးတော့ဒီနေရာမှာတဆင့်ကြံနေသေးတယ်နောက်တစ်ဆင့်ကဘာလဲပတ္တံဘယကာယသင်္ခါရအတ္တသိတ္တမိတိသိက္ခတိပတ္တဘယကာယသင်္ခါရပတ္တသိတ္တမိတိသိက္ခတိယုံရင်ကြံတတ်နေတဲ့ဝင်လေထွက်လေကိုငြိမ့်သွားအောင်ကျင့်ရမယ်ဘယ်လိုကျင့်မလဲခုနကအတိုင်းပဲအရှိရအတူရအစအလယ်ဆုံးရသိအောင်ကျင့်လိုက်လို့အာနာပါနပฏิပါကနမိတ်ပေါ်လာပြီဆိုရင်ထိုနမိတ်အပေါ်မှာဘာဝနာစိတ်ကညီဝဆိုကတ်ထားလိုက်ရင်အစစ်စစ်ဝင်လေထွက်လေတို့သည်တိမ်မွေ့ပြီးနုညံ့သွားမယ်တိမ်မွေ့ပြီးနုညံ့လာရကနေနောက်ဆုံးသရုဒ္ဓဇံသမာဓိစိုက်ပြီးဆိုလို့ရှိရင်တော့ဝင်လေထွက်လေသည်လုံးဝချုပ်သွားလိမ့်မယ်အဲ့ဒီလိုခြုံငိမ့်သည့်တိုင်အောင်ကျင့်မှာကျင့်ကြရင်တော့ဇန်လေးပါးပေါ်လာပြီလို့ဒီလိုအထက်ကရာကသတ်မှတ်ပေးတယ်နော်ဇန်လေးပါးပေါ်လာတဲ့ယောဂီသူတော်ကောင်းကဝိပဿနာကိုကိုးကျင်တဲ့အရဟတဘုပေါက်သွားကျင်တယ်ဆိုလို့ရှိရင်ဘာလုပ်ရမလဲပြုလုပ်ရမယ်လုပ်ငန်းခွင်ကိုမူလဘာနာတအထက်ကရာမှာအတိအကျဖွင့်ထားပါတယ်နော်သောဇာနာဟုတ်တိတဝအတ္တပတ္တပတ္တဒေဝပရိက္ခဏာတိဇာနေကာနိဝါယောဂီသူတော်ကောင်းကအဲ့ဒီအာနာပါနဇန်ဒီကိုပရမေဇန်ဒုတိယဇန်တတိယဇန်သရုဒ္ဓဇန်အထိပြန်ပြီးတော့အစဉ်တိုင်းဝင်စားလိုက်ဝင်စားပြီးတဲ့အချိန်ခါကျတော့မှဘာလုပ်ရမလဲဇန်ကနေပြန်ပြီးထားလိုက်ထားပြီးတဲ့အချိန်ခါကျတော့မှအတ္တတပတ္တဒေဝပရိက္ခဏာတိဇာနေကာနိဝါအတ္တတပတ္တတခေါ်တဲ့ဝင်လေထွက်လေတွေကိုလည်းပြန်သိသိလို့ကသိသိပါသို့မဟုတ်ဇာယင်္ဂါတွေကိုသိသိလို့ကသိသိပါဆိုပြီးဒီလိုညွှန်ကြားထားတယ်နော်အဲဒီတော့အတ္တတပတ္တတခေါ်တဲ့ဝင်လေထွက်လေကနေစပြီးတော့ရုပ်တွေကိုသိသိတဲ့လုပ်ငန်းအဲဒီလိုလုပ်ငန်းကိုပြုလုပ်နေတဲ့ပုဂ္ဂိုလ်ကိုတော့အတ္တတပတ္တတကမ္မိကပုဂ္ဂိုလ်လို့ခေါ်တယ်ဇာယင်္ဂါတွေကိုစပြီးသိသိတဲ့ပုဂ္ဂိုလ်ကိုတော့ဇာနကမ္မိကပုဂ္ဂိုလ်လို့ခေါ်ပါတယ်နော်အဲ့ဒီအတ္တတပတ္တတကမ္မိကပုဂ္ဂိုလ်ဝင်လေထွက်လေလို့ခေါ်ဆိုအပ်တဲ့ယုတ်တရားတွေကိုစသိသိနေတဲ့ပုဂ္ဂိုလ်ဒီဝိပဿနာကိုကြည့်ရင်ဘယ်လိုကူရမလဲတထအတ္တတပတ္တတကမ္မိကောဣမေအတ္တတပတ္တတဂိနေတိတာဝုထုနေတိတာဝုထုနာမကရဇာကာယောကရဇာကာယောနာမသတ္တရိမဟာဗုဒ္ဓာနိဥပါဒရူပင်းသာတိဧဝံရူပံပရိက္ခဏာတိဒီအတ္တတပတ္တတဝင်လေထွက်လေတွေဟာဘာကိုမှီဖြစ်နေတယ်လဲလို့သူကလှမ်းကြည့်ရတယ်နော်အဲ့တော့ဝင်လေထွက်လေဆိုတော့လေဒီဘက်မှာယောဂီသူတော်ကောင်းကပရမတ်ကိုကူရမှာဖြစ်တဲ့အတွက်အတ္တတပတ္တတကာယဟိုဒီမှာဒီနေရာမှာသရုဒ္ဓဇံသမာဓိအထိဝင်စားပြီးတဲ့အချိန်ခါမှာထိုသမာဓိမှာထပြီးတော့ဒီဝင်လေထွက်လေကိုဖမ်းပြီးဓာတ်လေးပါးဆက်ရပါတယ်နော်ဘာဖြစ်လို့ဓာတ်လေးပါးဆက်ရတယ်လို့ပြောနေရတယ်လဲဝိပဿနာဘိုင်းမှာတမာတိထူထောင်ခြင်းအခါမှာကမ္မထမ်း40ရှိတယ်ဆိုတာမှန်တယ်ဒါပေမဲ့လို့ဦးဇင်းတို့သမထဘိုင်းရောက်လာလို့တမာတိတွေ
သမထဘိုင်းမှာကမ္မထ40ရှိတယ်ဆိုတာကမှန်တယ်ဒါပေမဲ့ဝိပဿနာဘိုင်းရောက်လာလို့ရှင်းရင်တော့ကမ္မထဒီ2မျိုးပဲရှိတယ်ယုတ်ကမ္မထနံကမ္မထဆိုပြီး2မျိုးရှိတယ်အဲ့ဒီ2မျိုးရှိတဲ့အ ਨੇ ကမြတ်စွာဘုရားဒီယုတ်ကမ္မထကိုဟောခဲ့ရင်ဘယ်လိုဟောလဲတထဘဂဝါရူပကမ္မထနံကထင်တော့သင်္ခေပမနတိကာရဝတိနာဝဝိထာရမနတိကာရဝတိနာဝသတုဓာတုဝဝဌာနာကထေတိတထထိုယုတ်ကမ္မထနံကမ္မထ2မျိုးတို့တွင်ဘဂဝါမြတ်စွာဘုရားသည်ရူပကမ္မထနံယုတ်ကမ္မထကိုကထေတော်ဟောကြားပြသအဆိုဆုံးမှတော်မူခဲ့သည်ရှိသောသင်္ခေပမနတိကာရဝတိနာဝအကျဉ်နှလုံးသွင်းဤအစွမ်းအဖြင့်တော်၎င်းဝိထာရမနတိကာရဝတိနာဝအကျဉ်နှလုံးသွင်းဤအစွမ်းအဖြင့်တော်၎င်းသတုဓာတုဝဝဌာနာသတုဓာတုဝဝဌကမ္မထကိုကထေသည်ဟောကြားပြသအဆိုဆုံးမှတော်မူမြတ်ဓမ္မတာဖြစ်ပေ၏ဒါကမူလဗန္နတအထက်ကရာပထမတွဲစာမျက်နှာ280မှာဖွင့်ဆိုထားတဲ့ဖွင့်ဆိုချက်ဖြစ်ပါတယ်နော်ဒါကြောင့်ဥစဉ်တို့ယုတ်ကမ္မထကိုရှုခွင့်နဲ့ပတ်သက်ရင်ဘုရားရှင်သည်ဓကမ္မထအကျဉ်းရှုပွားနည်းဓကမ္မထအကျယ်ရှုပွားနည်းဆိုတဲ့ဒီ2နည်းတနည်းနည်းနဲ့ဟောတော်မူမြတ်ဓမ္မတာဖြစ်တယ်ဒီလိုဆိုရင်ယောဂီသူတော်ကောင်းတို့ကယုတ်တွေကိုရှုကျင်တယ်ဆိုလို့ရှိရင်ဘာကိုရှုရမလဲဓကမ္မထရှုရတော့အကျဉ်းနည်းကြရင်အကျဉ်းနည်းနဲ့ရှုအကျယ်နည်းကြရင်အကျယ်နည်းနဲ့ရှုအဲ့ဒီရှုခွက်ကရှိနေတဲ့အတွက်ကိုအာနာပါနဝင်လေထွက်လေမှာလဲယောဂီသူတော်ကောင်းကယုတ်တရားကိုစသိသိကျင်တယ်ဆိုလို့ရှိရင်ထိုဝင်လေထွက်လေမှာဖမ်းပြီးတော့ဓာတ်လေးပါးဆက်ရအဲ့ဒီမှာတွန်းကန်နေတဲ့ဝါယောဓာတ်ကိုအခြေခံပြီးတော့ဓာတ်လေးပါးဆက်ကြည့်ပါနော်တွန်းကန်နေတဲ့သဘောဒီနေရာမှာခုနကလေချောင်းဆိုတဲ့ပညာကိုအာယုံမယူတော့ဘူးကိုကပရမတ်ကိုကူးတော့မယ်ဆိုလို့ရှိရင်တော့တွန်းတဲ့ဓာတ်ကနေစပြီးအခြေခံကြည့်နော်ဝင်လေအထက်ရောက်အောင်တွန်းနေတဲ့သဘောထွက်လေအပြင်ရောက်အောင်တွန်းနေတဲ့သဘောအဲ့ဒီတွန်းတဲ့သဘောကနေအခြေခံလိုက်ရင်မာတဲ့သဘောပြောတဲ့သဘောကျမ်းတဲ့သဘောချောတဲ့သဘောလေးတဲ့သဘောပေါ့တဲ့သဘောအဲ့ဒီသဘောတွေဉာဏ်နဲ့မှဝင်လာလိမ့်ဝင်လာပြီဆိုလို့ရှိရင်ထိုယောဂီသူတော်ကောင်းကဘူတဲ့သဘောအေးတဲ့သဘောဆက်ကြည့်ဝင်လေမှာရေပုံရအဖြစ်အေးတတ်တယ်ထွက်လေမှာများသောအဖြစ်ပူတတ်တယ်အဲ့ဒီပူမှုအေးမှုသဘောလေးတွေကိုလည်းဉာဏ်နဲ့မြင်အောင်ကြည့်နောက်တစ်ခုတွန်းမှုထောက်မှုသဘောမြင်အောင်ကြည့်တော့နော်အဲ့ဒီထောက်ကန်နေတဲ့သဘောကိုမြင်အောင်ကြည့်ပြီးတဲ့အခါကျတော့မှရိုးစည်းတဲ့သဘောဖွဲ့စည်းတဲ့သဘောကိုဆက်ပြီးကြည့်ရအဲ့ဒီကြည့်လိုက်တော့တပည့်တော်တို့ကမကြည့်တတ်ဘူးဘယ်နဲ့လုပ်မလဲလို့ဒီလိုတော့မေးစရာရှိတယ်နော်အဲ့ဒါကြောင့်ဒီနေရာမှာဓကမ္မထရှုွက်ကလေးနည်းနည်းလေးအကျဉ်းချုပ်ပြီးတော့ပြောဖို့တော့လိုနေတယ်အဲ့ဒီဝင်လေထွက်လေမှာဓာတ်လေးပါးစိုက်လို့မရတဲ့ယောဂီသူတော်ကောင်းဖြစ်နေခဲ့မယ်ဆိုရင်တော့ဒီကိုယ်လုံးကိုပြန်ပြီးတော့စလေ့ကျင့်ပေးပါဒီကိုယ်လုံးကိုစပြီးလေ့ကျင့်တဲ့အပိုင်းမှာယောဂီတော်ခမ်းများကိုတော့ဥစဉ်ကဝါယောဓာတ်မှာသမုဒိရဏရတ္တလို့ခေါ်တဲ့တွန်းတဲ့လုပ်ငန်းကိစ္စလေးကနေစပြီးသင်ပေးရင်တော့သဘောအပေါက်မြန်ကြတာတွေ့ရတယ်။ဒါကြောင့်အဲ့ဒီတွန်းတဲ့ဓာတ်ကလေးကပဲစပြီးတော့သင်ပေးပါတယ်။အဲ့ဒီတွန်းတဲ့ဓာတ်ကဘယ်လိုသဘောရှိတယ်လို့သိကျင်တယ်ဆိုရင်တော့ဥစဉ်တော့သွားနှစ်ခုထိပြီးတော့အန်ကျိတ်ကြည့်လိုက်။အန်ကျိတ်ကြည့်လိုက်တဲ့အချိန်ကမှအဲ့ဒီမှာဘာအတွင်းမှာတွန်းကန်နေတဲ့သဘောလေးကိုစိုက်ကြည့်ပါ။အဲ့ဒီသဘောမျိုးကိုတွန်းတယ်လို့ဆိုလိုပါတယ်နော်။အန်ကျိတ်ပြီးတော့ရှုရမယ်လို့ပြောလို့ရင်းတော့မဟုတ်ဘူးနော်တွန်းတယ်ဆိုတာကဘယ်လိုဟာဆိုတာသဘောပေါက်ရေးအတွက်ပုံစံထုတ်ပြီးပြောတာပါအဲ့ဒီတွန်းနေတဲ့သဘောမျိုးပုံစံမဲ့ဝင်လေမှာအထက်ခေါင်းအလယ်လောက်ကိုစိုက်ဒီပိုင်းကြတော့နော်ခေါင်းတစ်ခုလုံးရဲ့ဘိုးစင်တာအလယ်လောက်ကိုစိုက်ပြီးတော့အသက်ရှူကြည့်ပါပြန်ထုတ်ကြည့်ပါအဲ့ဒီမှာတွန်းနေတဲ့သဘောကိုမိအောင်ဖမ်းလိုက်အကယ်၍ဒီတွန်းတဲ့သဘောကမထင်မရှားဖြစ်နေခဲ့မယ်ဆိုရင်တော့ယောဂီသူတော်ကောင်းကသွားလေးကိုနည်းနည်းလေးဖိထားကြည့်ရှည်သွားလေးနော်ရှည်သွားနည်းနည်းဖိထားပြီးတော့အသက်ပြန်ပြီးတော့ရှူကြည့်ပါခေါင်းအလယ်လောက်မှာတွန်းနေတဲ့သဘောပိုထင်ရှားလာလိမ့်မယ်အဲဒီလိုထင်ရှားလာပြီဆိုလို့ရှိရင်တော့ဒီဝင်လေထွက်လေတွန်းအားတွေကခေါင်းထဲမှာတဖြည်းဖြည်းထင်ရှားတဲ့ထင်ရှားလာရင်တော့ခေါင်းအတွင်းမှာအသားကြအယိုးကြအေးကြအကြောကြညံဆိုင်ပြီးတော့တဖြည်းဖြည်းလိုက်ကြည့်တော့ဘာဖြစ်လို့လိုက်ကြည့်ရလဲဓာလေးပါးဒီတစ်ကိုယ်လုံးမှာရှိလို့တစ်ကိုယ်လုံးကိုမြင်အောင်လိုက်ကြည့်နေရခြင်းဖြစ်တယ်နော်ဒီကောင်းလုံးမှာလည်းဓာလေးပါးရှိတယ်ဒီကိုယ်လုံးမှာလည်းဓာလေးပါးရှိတဲ့အတွက်ဒီဓာလေးပါးကိုမြင်အောင်လိုက်ရှုရမှာဖြစ်လို့ဒီကိုယ်လုံးကိုလိုက်ရှုရသကလံပိအာတနောရူပကာယံဆိုပြီးတော့ဝိသုဒ္ဓိမေအထက်ကရာဓကမထံဘိုင်းမှာဖွင့်ထားပါတယ်နော်ဓကမထံရဲ့စည်းကမ်းကတော့ဒီကိုယ်လုံးကိုအကုန်လုံးလိုက်ရှုရမယ်လုပ်ငန်းခွင်ဖြစ်တယ်အာနာပါနလုပ်ငန်းခွင်ကဝင်လေထွက်လေထိတဲ့နေရာလေးမှာသာစိတ်ကပ်ပြီးဇံရအောင်အထုတ်တဲ့လုပ်ငန်းခုကတော့ဒီကိုယ်လုံးမှာဓာတ်ကိုမြင်အောင်လိုက်ရှုတဲ့အပိုင်းဖြစ်တယ်နော်ဒါကြောင့်ကမ္မထံသွားပုံချင်းမတူဘူးအဲဒီတော့ဝင်လေထွက်လေကိုဥစဉ်တို့တွန်းကန်တဲ့အားကိုခုကအခြေခံထားတော့ဒီကုံလုံးမြင်ပြီဆိုလို့ချင်းတော့ထိုယောဂီသူတော်ကောင်းကထောက်ကန္တာကိုပြောင်းလို့ကပြောင်းရှုနိုင်ပါတယ်သို့တော့ယောဂီတော်ခမည်းများသည်
ထောက်ကနာကိုပြောင်းပြလိုက်ရင်ပြောင်းနေတဲ့သဘောမပေါက်ဘူးထောက်ကနာကမာရနဲ့တွဲရှုမှသဘောပေါက်တတ်တဲ့အတွက်မာရပထဝီကိုပြောင်းပြီးအရင်သင်ပေးရတယ်မာရသဘောဆိုတာကဘယ်လိုနေပါသလဲလို့မေးရင်တော့သွားတစ်ခုဖိထားကြည့်မာနေတဲ့သဘောထင်ရှားတယ်အဲ့ဒီပုံစံမျိုးပဲဒီကုလုံးမှာမာမှုထင်ရှားရတဏှာကစပြီးမာတဲ့သဘောဒီကုလုံးရှုနိုင်တယ်ဒီကုလုံးမာလာပြီးဒီကုလုံးတွန်းနေတဲ့သဘောတွေကတွေ့ပြီဆိုလို့ရှိရင်တော့အဲ့ဒီတွန်းတာကိုဒီကုလုံးပြအောင်ရှုလိုက်မာရာကိုပြအောင်ရှုလိုက်ထက်ကထက်ကရှုလိုက်ရင်တော့ဖြင်းဖြင်းနဲ့ကြက်သိမ်းထသလိုရောနဲ့တဖြည်းဖြည်းဖြစ်လာတယ်အဲ့ဒီဟာကနေပြီးတော့တွန်းတာမာရာထက်ကထက်ကရှုရင်တော့နောက်ဆုံးထူးပိမ့်ပြီးကြမ်းထော်လာတတ်တယ်အဲ့ဒီကြမ်းတမ်းတဲ့သဘောဒါကလည်းပထဝီဓာတ်ပဲနော်အဲ့ဒီကြမ်းတမ်းတဲ့သဘောကမပေါ်ဖြစ်နေခဲ့ရင်တော့ကြမ်းမှုထင်ရှားရတဏှာဥပမာလုံကြီးနဲ့လက်ကလေးနဲ့ထိထားတယ်ဆိုကြစို့အဲ့ဒီထိထားတဲ့တဏှာကနေစပြီးကြမ်းတမ်းတဲ့သဘောလေးကိုမြင်အောင်ရှုပြီးတော့အဲ့ဒီလိုရှုလိုက်လို့ဒီကုလုံးမှာဒီကြမ်းတဲ့သဘောတွေကညာနဲ့ထင်ရှားလာပြီဆိုရင်တော့နောက်တစ်ခုလက်ကလေးနဲ့ပေါင်ကိုဖိကြည့်လေးတဲ့သဘောထင်ရှားအဲ့ဒီလေးမှုထင်ရှားရတဏှာကစပြီးလေးတဲ့သဘောဒီကုလုံးပြအောင်ရှုမာတဲ့သဘောကြမ်းတဲ့သဘောလေးတဲ့သဘောဒီသဘောသုံးခုကတော့ဦးဇင်းတို့ဂရုပထဝီလို့ခေါ်ပါတယ်အဲ့ဒီဂရုပထဝီသုံးခုကိုနိုင်နေလေ့ကျင့်လို့ရတဲ့သူတော်ကောင်းကတစ်စိတ်တက်ပြီးတော့လဟုပထဝီအုပ်စုပြောင်းခြင်းလဲပြောင်းနိုင်တယ်သို့တော့ဒီအချိန်ခါမှာထောက်ကဏ္ဍလေးကကြံတော့ထောက်ကဏ္ဍလေးကိုပြောင်းရှုမယ်ဆိုရင်လည်းပြောင်းရှုလို့ရတယ်ခန္ဓာကိုယ်ကိုမတ်ကလေးထားကြည့်နော်ဒီပြတော့မယ်ကြံရင်ကြားခေါ်တဲ့ဒုတစ်ချောင်းနဲ့ထောက်တယ်လို့ထောက်ထားတဲ့သဘောလေးကိုညာနဲ့မြင်အောင်ကြည့်လိုက်အဲ့ဒီလိုမှမထင်မရှားဖြစ်နေခဲ့မယ်ဆိုရင်တော့ခန္ဓာကိုယ်ကိုနည်းနည်းလေးလှုပ်ကြည့်ပါမလဲအောင်ပြန်ထိမ့်ထားတဲ့စွမ်းအားလေးပဲအဲ့ဒီစွမ်းအားလေးကိုတွေ့လိမ့်မယ်အဲ့ဒီအချိန်ခါမှာဒီမာရာလေးနဲ့တွဲပြီးရှုလိုက်ရင်တော့ဒီကိုယ်လုံးကိုဒုက္ခလေးနဲ့လျှိုပြီးထောက်ထားတဲ့သဘောလိုထောက်ကန်နေတဲ့သဘောညာနဲ့မှမြင်လာမယ်အဲ့ဒီထောက်ကန်တဲ့သဘောဒီကိုယ်လုံးရပြီဆိုလို့ရှိရင်တော့လဟုပထဝီအုပ်စုကိုပြန်ပြောင်းနိုင်တယ်နော်ဥပမာအောက်အတွင်းနှုတ်ခမ်းသားလေးရှားလေးနဲ့ထိထားကြည့်ပြောတယ်အဲ့ဒီပြောမှုတင်ရှားရတဏှာကစိုက်ရပြောတဲ့သဘောဒီကုလုံးမြင်အောင်စိုက်ခွန်းပုံလိုမုံကျွဲတဲ့လိုပြောဤသွားအောင်စိုက်တော့ပြောမှုတင်ရှားရင်ပြောမှုတင်ရှားနေတဲ့ဒီအောက်အတွင်းနှုတ်ခမ်းသားလေးကိုရှားလေးတွေရွှဲလေးစွတ်ပြီးတော့ပုတ်ကြည့်ပုတ်လိုက်ပြီဆိုလို့ရှိရင်ချောမှုတင်ရှားမယ်အဲ့ဒီချောမှုတင်ရှားရတဏှာကစိုက်ရချောတဲ့သဘောဒီကုလုံးမြင်အောင်စိုက်တော့နော်ချောတဲ့သဘောဒီကုလုံးစိုက်ချောတဲ့သဘောဒီကုလုံးစိုက်လို့ရပြီဆိုလို့ရှိရင်တော့ထိုယောဂီသူတော်ကောင်းကပေါ်တဲ့သဘောဆက်ရှုနိုင်တယ်ပြောရင်ချောရင်ပေါ်တဲ့သဘောတစ်ခုပေါ်လာတတ်ပါတယ်အကယ်၍မပေါ်ဖြစ်ခဲ့မယ်ဆိုရင်တော့လက်ညှိုးလေးတစ်ချောင်းအသာလေးမှကြည့်အဲ့ဒီပေါ်တဲ့သဘောထင်ရှားနေလိမ့်မယ်ဒီကုလုံးပေါ်သွားပြီဆိုလို့ရှိရင်တော့ပထဝီဓာတ်လဟုပထဝီဓာတ်သုံးခုဆုံးသွားပြီဂရုပထဝီကမာတဲ့သဘောကြမ်းတဲ့သဘောလေးတဲ့သဘောလဟုပထဝီကပြော့တဲ့သဘောချောတဲ့သဘောပေါ်တဲ့သဘောအဲ့ဒီသဘောတရား6ခုထင်ရှားလာပြီအဲ့ဒီလိုထင်ရှားလာပြီဆိုလို့ရှိရင်တော့ထိုယောဂီသူတော်ကောင်းကရှစ်တစ်ဆင့်တက်နိုင်တယ်လွယ်တဲ့ဓာတ်ကတော့ပူတဲ့သဘောအေးတဲ့သဘောဘယ်ဘက်လက်ဝါးလေးပေါ်ညာဘက်လက်ခုံလေးတင်ကြည့်လိုက်ပူမှုထင်ရှားတယ်အဲ့ဒီပူမှုထင်ရှားရတဏှာကစိုက်ရပူတဲ့သဘောဒီကုလုံးပြအောင်စိုက်ဝေလေလေးမှာနှာသီးပြားမှာစိတ်ဆိုင်ထားကြည့်အေးနေတယ်အေးမှုထင်ရှားတယ်အဲ့ဒီအေးမှုထင်ရှားရတဏှာကစိုက်ရအေးတဲ့သဘောဒီကုလုံးပြအောင်စိုက်ဒီပူတဲ့သဘောအေးတဲ့သဘောကတော့ဒီဇောဓာတ်ထောက်ခံတဲ့သဘောတွန်းခံတဲ့သဘောကဝါယောဓာတ်ပေါင်းလိုက်တော့ပထဝီရဲ့ဒီဇောရဲ့ဝါယောရဲ့ဓာတ်သုံးပါးရပြီအဲ့ဒီ10လုံးကိုထပ်ခါရှုနေခဲ့ရင်ပထဝီမှာ6မျိုးဒီဇောကပူအေး2မျိုးဝါယောကထောက်တွန်း2မျိုးပေါင်းလိုက်တော့10မျိုးအဲ့ဒီ10မျိုးကိုထပ်ခါရှုခဲ့မယ်ဆိုလို့ရှိရင်တော့ယောဂီသူတော်ကောင်းအဖို့ဘာဖြစ်လာမလဲဒီကုလုံးတင်းကြပ်ပြီးတော့ဖွဲ့စည်းတဲ့သဘောတစ်ခုပေါ်လာမယ်ဒီကုလုံးကိုကျိုးနဲ့စီးထားသလိုတော့မဟုတ်ဒီကုလုံးကိုပုဂ္ဂိုလ်တအုပ်ကလာပြီးဖက်ထားသလိုတင်းကြပ်နေတဲ့သဘောပေါ်လာလိမ့်မပေါ်ခဲ့ဘူးဆိုရင်တော့တွန်းနာနဲ့မာရာနှစ်ခုကိုဦးစားပေးရှုလိုက်ရင်အဲ့ဒီတင်းကြပ်ပြီးဖွဲ့စည်းတဲ့သဘောတစ်ခုပေါ်လာမယ်အဲ့ဒီဖွဲ့စည်းတာရပြီဆိုလို့ရှိရင်တော့ယိုစီးတဲ့သဘောပြောင်းဆက်ရမယ်ယိုစီးတာကဥစဉ်တော့သွားအရင်မှတည်ရည်အမြဲတမ်းယိုနေတယ်ရှားရင်တော့ရှားအဖျားတို့မှလည်းတည်ရည်အမြဲတမ်းယိုနေပါတယ်အဲ့ဒီလိုယိုစီးမှုထင်ရှားရတဏှာကစ၍ယိုစီးနေတဲ့သဘောဒီကုလုံးမြင်အောင်ဆက်ရမယ်ဒီကုလုံးမှာဘာတွေယိုစီးနေတယ်လို့မေးတော့သွေးတို့ချွေးတို့တလိပ်တို့ပြီးတို့စသည်ဖြင့်ယိုစီးတဲ့အာဘောအုပ်စု12မျိုးရှိပါတယ်အဲ့ဒီအာဘောအုပ်စုယိုစီးမှုသွေးတွေချွေးတွေတွဲဖို့လိုရင်းတော့မဟုတ်သေးဘူးဒီချိန်ခါမှာယောဂီသူတော်ကောင်းအဖို့ကစီးစင်နေတာကိုမြင်ဖို့သာလိုရင်းဖြစ်တယ်အဲ့ဒီယိုစီးမှုသဘောညာနဲ့တက်ဝင်ပြီဆိုရင်တော့ဓာတ်လေးပါစုံပါပြီနော်ပြန်ပေါင်းပြောမယ်မာတဲ့သဘောကြမ်းတဲ့သဘောလေးတဲ့သဘောပြော့တဲ့သဘောချောတဲ့သဘောပေါ့တဲ့သဘော
Taka Batuida, Yosida the Bo, Posida the Boga, Aboda, Buddha the Bo, Ida the Boga, Dizoda, Togan at the Bo, Dongan at the Boga, Wayoda, Deliver Sumba, no? Adi the Bo Salongo Taka Taka Legion. Taka Taka Jimamazwa Legion Lilo. She don't go, well, I'll be behind you, Janet, and I'll be Slojino. Maybe tiny Nago Aboga, CGD, Bones of it, to go long Chongo Biro, Giro. To go long Chongo Biro, Eddie Senago, to our shoe Lilo, Janny Lolo, Bobby, so you know, Eddie Kajaroma. Mabia Janto Libo, the body go Jana, me on GB, but we that. Yosi was you go Jana, me on GB, Aboda, Buin, the one no go Jana, me on GB, disorder. Togan, Dongan, the boss no go Jana, me on GB, Wayodalo, Shubiro. Arilo Shulilo, Daliba goes in the jet. Shubi, Tamadi, Tironlay, Hovaga. Anabana, Seroda, Zango, a chicken tare, Tamadi, Swan Aja. Majami, a chain, a dreamer, to Yogi, Durago, Apo, Galaclady, Bobby, Twitter, Pare. Yoga Lady Madrid, like Yibuya, a few Twitter. A few Masabi, Daliba, Saint Kidwali. Ari Ajimazabi, Daliba, Saint Lation, Gala among Lady Pitted. My people, Ajiga, Jelaji, then can't be so in Edima. Agada Kore, Aja about Clerico, me on Leon Gina, Toby, Sailor, you know. About Ajari, Jabian Ladin, depended about Ajari. Pawan Jama, DC, need Gala among Lyrico, what will it may? Arilo do Misrosino. Togala de go Koran Charade, a Chinkama, Jire Gala, Majire Gala, Namyoshi. Ari, Jire Gala Male, Daliba, Majire Gala Male, Daliba, me on Sabi, Sabiro, Toto, Tikala Clirica, Amadan Slimia Lime. Polai Dolega, they be Limia needed a Kajado, Yogi Drogonga, Jogunes, Shuzado, then the Kakelim. Toto, the Pibi. Dago that the Feta, Ayon Yobiro, Silent, Name Solosi, and the Pibian, Daliba Salo Yava, no? The Golo Mamara Sale, Galatiku Mamara Sale, Jogdoyan Nogalatiku, Jumbo, no? Arilo Marago Galadema Saluya and Marajana Naku, Nakuya and Dongu Sadibi, the Pibi Tota. Mabio Janjoli, but Yosi Bazi Bueto, Don the Boss, Sanakulongo, Galadema, me on Kilo, Yavi, Soyendo, to Yogi, Durogonga, Palomele. When I got Winley Dolly, Bian Sale, no? Eddie Winley Dolly Lego, Bian Biro, Daliva Sale, the Vianete, Eddie Chinkama, Gala Amoni, Alon Pidovi. Eddie Gala among Lego, Daquelado, Damon Damoma, Batawi, Abo, Izo, Wayo, Asin, Anna, Yada, Oza, the Wadia Shikushi. Galadagu Majini, Batawi, Nogala Dagu Majini, Batawido, Mara, Marajin, Yakalaja, Kama, at the Shudan, look, Kosoade, Atlantaku Polame. Eddie Adane Bonledo, Gomio. Eddie Gomio, the Yodiadigo, Adada, Badada, Gaya, look, Kovari, no? Eddie Adada, Badada, Gaya go, Denzi be the Yogi, Durogonga. Hello, Adre. Ime Adada, Badada, Gainedi, da, the Adada, Badada, Kore, Winley Twelly, Yodiadi, have Vago, me, Pini, Ledo, Snap your Vikia. Gila Chingajara, what to Nedi, da, what do they go, me be Pini, what to Sraga Pale, what to Nama, Garaza, Gayo, what do Suragaraza, Gaya go cover it. Garaza, Gaya, Trapale. Garaza Gayona Mazadari, Mabudani, Ubada, Ruben Sadi, Eon Ruban Breganadi, Garaza Gaya, Kosura, the Chaham, Hubabur, Mahabo Dajilebane, Mahabo Dajilebago, Midwabi people need Nessa Limio the Ubada, Yodigo, Yoraba, Eri Mahabo Dajilebane, Ubada Yolo, Koso Ade, Yodia Dego, Denziva, oh, Lungangue people, no? Tiro. Padama be the Taraga, Yogi Drogonga, Adada, Badada, Gayalu, Koso, Ade, Yodia. Erigani the Saint Biro, the Adada, Badada, when it really have Bago, me finish restaurant, Lambi, the Saint Chilaido. Garazaga, what to go me fit, what to Raga, Garazaga, go Kore, the Garazaga, Raga, Valelo Miro. The Golong Chautana, Liza Nagota, Adwembo, the Golong Chautana, Loma. Did she need Pudiolo Kore, Dalivane? To Dalibago, Midwabi people needed to say Limbo the Uba, the Yodigo, Kosovare, so be the Dilucental, no? Either Eddie Budio, Uba, Dayodigo, Celebi, Denzia Melo, Solore. Either Chautana, Liza Nagota, Ganjo Fide, Yodeshi, Sijam Fide, Yodeshi, Udujam Fide, Yodeshi, Harajam Fide, Yodeshi. Ganze Udu Harakore, a John Dia Libajon, Tinsha people needed the Yodiadigo, Celebi, Denziaro. Arilo Denzire, a Baima. The Yodiadiga, Galalo Kore, among Lady and in a Pito, the Galago, Daque, Naima, Hasaye,
Eri Yodiadi go select Denzilo Yam. Eri Yodiadi Dema, a Kakazon Yogaro. Yogi the Rokamia go Dembere Abama, a Shua a Kazon Yodi, Siwidaye, Ozaye, Bawayo, no? Ozaye, Ziwidaye, Bawayo, Di Dogugaro, Yogi, Doro Kamyama, Emedan Kakera go do ya. Mafilole Namunali Dago Uzendo, Bawayo, Sojazo. Boda Abimama La needed Bawayoga, Amyanale needed Bawayo, Madubu. Boda Abimama La needed Bawayo, the Messi Nana, Leago, Nalon Chotana, Loma, and Nambiasi, Yodaku Chipare. No? Chotana Loma and Nambiasi, Yodaku Pido. Di Bawayoga, like Galalo Core, among Lirine, Pido, among Lego, Daquen, Naima, Dali, Di Bawayogo, Shapulo Drip. A lot of Zivida or Ozaro Hale, Yogala Dego, Daquen, Naima, Shapulo, Dwine, Yodiari Pide. Aida Yonaza Shibago, Denzi, a drugado. Chaudana, Liza Nagoda, the man, she needed the Yogla among Nidigo, the baby, Daquen, Naima, Dasi, and Denzi Loyam. Eddie Jengajama, Yoparamago, Sa, Timan, Chipar, no? Eddie Yoniago, Denzi Biro, Toyogi, Drogonga, the Laune, Yadi Niamala, Mahodevu, no? The daughter Ramani Pata Bizimagi, Namadi, Ewanama, Ruban Brigade, the Wa. Yondiari go Denzi Biro, Yogi Drogonga, the Adalda, Badada, Lansingani, the Saint David of Paluamle. The Yodia, Yonaza, Shivago, Ayon Yubi people needed. Pada Bizamaga, the Adigo, Nandialo, Celebi, Denziva, Pada Bizamaga, Ragaro, Pada, laying Agumio, she needed, Dia Asudo, Solore. Pada, Wirena, Denya, Sirena, Adize, Winnie. Padaga, Ione, Adize, go Sessa, beat at the vo, Ion go dirty, the Atian Apin, Pinid at the vo. Wirena Zraga, Ion, Yadago Kanda, needed the vo. Denyaga, Ion go Mada, needed the vo. Sirenaga, Ion Bodo, City, Damio, Yadigo, your own. Loans of beat at the vo. Winnie Zraga, Ion go Bencha, you that did that at the board. No? Bonlido, Pada, Liangago, Mio, she, Pada, Bismaga, dear. Eddie Diarigo, Nandialo, Denziam. Yoro, Lore, no? Yora Ligaro, Lore, they get Denzi, a Kajaro, Yogi Digo, Di Bangaro, Ziacha, Bimbia. Di Pada Bismaga, Diangagu Rema, Wirinaga, Wirina Kanda, Dinyaga, Dinya Kanda, Padane, Sirinaga, Dinkare Kanda. At this day, Winyanga, Winyane Kanda, Lucovare. Eddie Nakanda, Livarema, Padane, Sirinago, Yulai Lojin. Dinkare Kanda, seeing when Jan Sri Digo, Alo, Dinjombi, Yidre, you are Vare, Sobiro, Diga, Sierra Maga, Shentare. Any Shinleja, a ya. Yodia de go, Ion Yubi people, Dware, Nandia Diego, Sidakana, Daima, Gonzin on Kana, Bio, I don't get it, Biodo on Yane, Bencha, you are Denziam, Lunganqui, Chipar, no? Ada Yonazation Bago, Quarancha, like a Chinkama, Yubayo, Saint, Ladayo, Adan, Kanayo, Anna, Radayo, Yada, Podabayo, Ado Eti, Batowi, Izo, Wayo. Yanire yo alongoro, Tomayo, Sobiro, Dilo Damatar. Ayo Anine Koran Chalaito, Ayon Banaba Pidale, Chauba. Eri Ayon Chaubama, Ayon Dabago, Ayon Yubi people needed Nandia Diego, Widilo, Kore, Niama, Lanjang, Adan Denziame, Solovare, no? Eri Denzibo, Nisini Diga, Joino, Magonem, Todo, Diniama Yogi Drogonga. Anabana Zango Yashi Tabi Pide address, Paramazango Wenzabiro, Di Paramazan Nandia Digo, to Mayo Cinema, Tadon Vido, Denziama Pit, no? I don't, Dudia Zandadia, Zansroda, Zanigo Wenzabiro, let her Dudia, Zanandia, Dadia, Zanandia Sroda, Zanandia Digo Select, Denziam. Arilo Denzi, Longaya Diga, Obian Mislocino, to Yogi Drogonga, shit the center Vido, Paluam, Tanda, Bisiam Bria, then always at the Brisa, the Boba, Dante, the Wa. Bizia Bisobana, the Mamada, Miweda, in your Tadawa, Buglawa, Nati, with a Naginko. Fabiole Dada to Yona eat. Bizia, a John Diago, Bri, then the Shafu, the Sita, always at the Moba, Brisa, the Moba, always at Sachi, John Joseph, Brisa, the Moba, the Bodiago, did the Wadumiadi, Pive. Eda, either Bodiadiga, Bizio Banabi. Bizia, Bizio, Banadama, Mada Mewa, a John Dia, Jodia, the Italian, Hodi, Pibe, in your John Dia, Jodiate. Oda, a bolon Piedo, in your John Dia, Jodiama, a Chadava dot. Ladova, Nadava Dilago, Boglawa, Bogo Dilago, Natidi, Mashive, Idi, either we did not go. Go Lord, do dot your margin, which is Diago, Jolo, Lomjo, Pidi, Pibe, La Bizia, Nama, Rube.
တိလေခဏအာရောပိတဝါဝိပဿနာဝတ္တင်တော်အနုကမေနအရတ္တပါပုဏ္ဏတိသဗ္ဗေစီယနာမရူပေအကြောင်းတရားနှင့်တကွာသောနံတရားယုတ်တရားတို့ကိုတိလေခဏလက္ခဏာရေးသုံးတန်းသောအာရောပိတဝါတင်း၍ဝိပဿနာဉာဏ်ကိုဝတ္တင်တော်တိုးပွားစေခဲ့သည်ရှိသောအနုကမေနအစဉ်တဖြင့်အရတ္တဖို့သောပါပုဏ္ဏတိဆက်ရောက်နိုင်ပေ၏ဒီလိုဖွင့်ထားတယ်နော်ဒီတော့ရုပ်တင်နာနေကိုခုနကစနစ်တကျတင်းစီပြီးပြီဆိုလို့ရှိရင်တော့ထိုယောဂီသူတော်ကောင်းကရှေ့တစ်ဆင့်တက်ပြီးတော့ဘာလုပ်ရမလဲထိုယုတ်နံတို့ရဲ့အကြောင်းတရားတွေကိုရှာဖွေရမယ်အကြောင်းတရားတွေကိုရှာဖွေလိုက်တဲ့အချိန်ခါမှာအဝိဇ္ဇာတဏဥပါဒသင်္ခါရကံစားတဲ့ကြောင်းကျိုးဆက်ပဋိစ္စသမုပ္အကြောင်းတရားတွေကြောင့်ဒီယုတ်တွေဒီနာနေထင်ရှားဖြစ်မှုလို့ခေါ်ဆိုအပ်တဲ့ကြောင်းကျိုးဆက်ပဋိစ္စသမုပ္ပါသဘောတရားတွေကိုသွားပြီးတွေ့လိမ့်မယ်အဲ့ဒီလိုတွေ့ပြီးတဲ့အချိန်ခါကျတော့မှအကြောင်းတရားနဲ့အကျိုးတရားသာရှိတယ်အကြောင်းတရားနဲ့အကျိုးတရားမှာအခြားတစ်ပါးယောက်ျားမိမပုဂ္ဂိုလ်တ attva လူနာမြမအသက်ကောင်းလိပြာကောင်းဝိညာဉ်ကောင်းအတ္တကောင်းဆိုတာမရှိဘူးရှိနေတာကအကြောင်းတရားတက်တဲ့နဲ့အကျိုးတရားတက်တဲ့သာရှိပါလားလို့ဒီလိုအသိဉာဏ်ရရှိလာမယ်အဲ့ဒီအသိဉာဏ်ဒီအတိတ်ကိုသိလို့ကြည့်အနာဂတ်ကိုသိလို့ကြည့်အတိတ်အနာဂတ်ပြစ္ဆုတ်ပံကာလ၃ပါးအတွင်းမှာဒီပုံစံတူပဲအသိဉာဏ်ရရှိရမယ်အဲ့ဒီလိုအသိဉာဏ်ရရှိရမယ်ဆိုတဲ့အကြောင်းနဲ့ပတ်သက်လို့နော်သံမောဟဝိနောဒနီအထက်ကရာစာမျက်နှာ240-241မှာစသည်တို့မှာဖွင့်ဆိုထားပါတယ်နော်အဒီတေပိပစ္စယစေဝပစ္စယသမုပ္ပါဒဓမ္မာစအနာဂတိပိဧတရဟိပိပစ္စယစေဝပစ္စယသမုပ္ပါဒဓမ္မာစစသည်ဖြင့်ဖွင့်ထားတယ်အတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပြစ္ဆုတ်ပံကြည့်လေအကြောင်းတရားနဲ့အကျိုးတရားအနာဂတ်ကြည့်လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်အကြောင်းအကျိုးတဲ့အပေါ်အလွန်ဖြစ်တဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနာမြမအသက်ကောင်လိပ်ပြကောင်ဝိညာဉ်ကောင်အတ္တကောင်ဆိုတာမရှိဘူးဖန်ဆင်းနေတဲ့အတ္တဆိုတာမရှိဘူးအဖန်ဆင်းခံရတဲ့အတ္တဆိုတာမရှိဘူးယုံနာအစုအပုံအကြောင်းတရားအကျိုးတရားအစုအပုံမြတ်တာရှိတယ်လို့ဒီလိုအတိတုညာတုပေါ်လာမယ်ထိုအတိတုညာတုကအတိတ်ကငါဖြစ်ခဲ့တာဟုတ်မှဟုတ်ပါမလားအနာဂတ်ကနောင်ငါဖြစ်အောင်မယ်ဆိုတာဟုတ်မှဟုတ်ပါမလားစသည်ဖြင့်ဒိုလောတွေ့တော့ယုံမှနေတဲ့ဝိသိကိစ္စတရားကိုကြော်လွန်မြောက်သွားမှာဖြစ်တယ်အဲ့ဒီလိုကြော်လွန်မြောက်သွားလို့ပြစ္ဆယပရိက္ခဉာဏ်ရရှိပြီးတဲ့သူတော်ကောင်းကအကြောင်းတရားနေတဲ့ကွဒီယုတ်နံတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာဘာဝနာကမ္မထံစည်းပြန်ခဲ့မယ်ဆိုရင်ဝိပဿနာဉာဏ်စဉ်အတိုင်းအဆင့်ဆင့်ကြင်ကြံကြုတ်ကိုပေါ်များအထုတ်ခဲ့မယ်ဆိုရင်အရဟတဖို့ပေါက်ဆိုင်နိုင်တယ်လို့ဒီလိုမူလဘာနာတအထက်ကရာကအတိအကျဖွင့်ထားပါတယ်နော်မူလဘာနာတအထက်ကရာပထမအတွက်စာမျက်နှာ253-254မှာဖွင့်ဆိုထားပါတယ်အလားတူပဲဥစဉ်တို့ဒါကယုတ်ကနေစသိသိတဲ့ပုဂ္ဂိုလ်ယုတ်ကနေစမသိသိခြင်းပဲဇိုင်းကားတွေလို့ခေါ်ဆိုအပ်တဲ့နန္တရားကစပြီးသိသိခြင်းတယ်ဆိုလို့ရှိရင်လည်းထိုပုဂ္ဂိုလ်ကဘာလုပ်ရလဲပထမဇိုင်းကားတွေကိုသိသိရတယ်အဲ့ဒီဇိုင်းကားတွေကိုသိသိပြီးတဲ့အချိန်ခါမှာဒီဇိုင်းကားနဲ့ရှင်တွဲနေတဲ့နန္တရားတွေကိုပါပုတွဲသိသိပါဆိုပြီးတော့ဝိသုဒ္ဓိမေအထက်ကရာမှာ